မင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ခိုင်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာဆက်လက်တင်ဆက်ပေးမယ့်ဝတ္ထုကလေးကဆိုင်းရင်းဆိုင်းအကောင့်ထက်ရေးသားတဲ့ဟန်တာဝရီကိုစိန်ခေါ်သူများဆိုတဲ့ဝတ္ထုကလေးကိုစာသိမ်းပိုင်းနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျ channel လေးကို like and subscribe လုပ်ထားပေးပါဦးဘေးနားက notify bell လို့လည်းနှိပ်ပေးထားပါအောင်ခင်ဗျဟန်တာဝရီပြင်းပြင်းထန်ထန်မြေကြီးပောက်ကွဲတန်တွေတကယ်နဲ့ပေါ်လာတယ်တက်ဦးစီကရဲမတ်တွေထိခိုက်ကုန်တယ်ပောက်ကွဲတန်ကတက်ဦးကရဲမတ်တွေကိုပြေးလွှာရှောင်တိန်စီပါတယ်ရှောင်တိန်ကပဲရဲမတ်ချုပ်ကကြီးတင်ပြီးလဲချကုန်တယ်ဆုတ်ကြစမ်းရှေ့မတို့နဲ့နောက်ဆုတ်ကြစမ်းရန်သူတို့ရဲ့ကြီးနဲ့လွတ်ရကိုဆုတ်ဘုံမှုတက်မှုသွေးတော်တို့ရဲ့အော်ဟစ်တားစီတန်မိန်ပီးတန်တွေပေါ်လာတယ်ဒီအမိန်တန်တွေကမௌဒမမျိုးထိပ်ကပြစ်ခတ်လိုက်တဲ့အမြောက်တန်စိန်ပြောင်းတန်တွေရဲ့အောက်မှာနှစ်မြုပ်ပြောက်ဝင်သွားတယ်မြင်းညိုကြီးကိုစီးပြီးတက်ဦးထိပ်စီကိုအပြင်ဆိုင်နေလာတဲ့တမိန်ကအုံးနဲ့အုံးနဲ့မြည်ဟင်းသွားတဲ့ပေါက်ခွဲတန်တွေကြောင့်မလို့မကြကနအပေါ်မော့မော့ကြည့်တယ်။ရန်သူတို့ရဲ့အမြောက်ကြီးတွေတက်ရှိပိုင်းစီကိုတပြိုပြိုနဲ့ကြောက်ရောက်နေတာကိုမြင်ရတယ်။ရဲမဲ့ဘလောက်ထိုင်ရရသွားတယ်လေ။နှစ်ယောက်ကတော့ပွဲချင်းပြီးပဲ။သူ၏တန်တွေနဲ့နောက်တန်းကိုမြင်မြန်ပို့စင်ဒီအခြေအနေမှာတမားတော်ရင်နဲ့တွေ့မှဈေးကူတာမှုခံယူမှဖြစ်မှာပေါ့။တမိန်ကဒဟန်ရထားသူအနည်းကိုရောက်မှမြင်းကိုရက်ပြီးမြင်းမော်ကလွှားကနေခုံဆင်းပါတယ်။ဒဟန်ရထားသူတွေစီကိုအပြေးပိုင်းချင်းကတ်တယ်။လာကြစမ်း။ဒီရက်ဒဟန်ရနဲ့လူတွေကိုတွဲခေါ်သွား။အမြန်လှုပ်ကြစမ်း။သူတို့တွေတမားတော်နဲ့အမြန်ဆုံးတွေ့မှဖြစ်မယ်။ဒဟန်ရမရသူတွေကဒဟန်ရထားသူတွေကိုပွေချီသူကပွေ၊တွဲခေါ်သူကခေါ်၊ကြောပုတ်သွားသူကသွားနဲ့တမားတော်ရှိရကိုပို့ပါတယ်။နောက်တန်းတရင်ကြီးအတွင်းမှာရှိတဲ့ဒဏိမုတ်ထေရန်ကဈေးကူတာဆောင်လေးကိုရောက်မှာဒဟန်ရသူတွေကိုတမားတော်တွေကဈေးကူတာပေးဖို့ချက်ချင်းပြင်ဆင်တယ်။တမင်ကဒဟန်ရသူတွေကိုဈေးကူတာဆောင်ကိုပို့ပြီးတာနဲ့တမင်ကြီးရဲ့ဒဲနန်းကိုဝင်တယ်။ဒဲနန်းအတွင်းမှာအမြောက်တန်းပေါက်ခွဲတန်တွေကိုရေးမထားဘဲနဲ့မြေပုံကားချက်တစ်ခုနဲ့နေမျိုးကိုလေ့လာနေတဲ့တမင်ကြီးဘေးရန်အောင်ကြောတင်ရွယ်ထားကိုတွေ့ရတယ်။မင်းတက်ဦးကပြန်လာလားသမီးဟုတ်ပါတယ်ရှင်ထရန်ရတဲ့သူတော်တော်များသလား10ယောက်ထရန်ရတယ်2ယောက်ကပွဲချင်းပြီးသိဆုံးသွားတယ်ကျွန်တော်တက်တွေကိုရှေ့မတိုးဖို့မှာခဲ့ပါတယ်ရှင်ရှေ့မတိုးဖို့ပဲလားရန်သူတွေရဲ့အမြောက်ကြီးမမီတဲ့နေရာရောက်အောင်ဆုတ်ခဲ့ဖို့ကိုမမှာခဲ့ဘူးလားရှေ့ကြီးတက်ရဲ့တက်မှုကဘာလို့လဲဇေယတမန်ပါရှင်ရှေ့ကြီးမြစ်တက်သုံးတက်ကိုစတုရုတ်သူတစ်တက်အင်းရန်တူရင်ငါတစ်တက်ဇေယတမန်ငါတစ်တက်အုပ်ချုပ်တာပဲပထမဆုံးထိုးစစ်ကိုဇေယတမန်တက်ကစတာနဲ့တူတယ်ဟုတ်လားဟုတ်ပါတယ်ရှင်ဇေယတမန်ကစစ်စင်စစ်တက်ကောင်းပါလေမောင်မင်းရရှေတန်းကိုရောက်ခဲ့တာဆိုတော့မြင်ခဲ့သမျှရှေတန်းအချင်းဒီကိုပြောပြစမ်းရှေတန်းမှာမြင်းတက်ကမௌတမမျိုးနာကိုမကတ်နိုင်သလိုခြေလင်တက်ကလည်းမကတ်နိုင်ပါဘူးမௌတမမျိုးစည်းပြစီကောင်းလာပါတယ်အရှိဘက်မှာရေတက်သင်္ဘောတွေရှိတဲ့မြစ်အနောက်ဘက်မှာတောင်ကြားတွေရှိတဲ့အတွက်မြတ်ဘက်ဝင်ပေါက်ချင်းချင်းလေးရတွေတက်ခတ်ရမှာဖြစ်လို့ရှေမတိုးတာပါဘူးတမင်းကြီးဘရင်တော်ကျော်တင်တော်ရထားကခေါင်းတဆဆညိတ်နေဟုတ်တယ်မௌတမကလက်နက်အင်အားလည်းကောင်းမြို့အနေထားကလည်းကောင်းတာကြောင့်မௌတမစားကမာနထောင်လွှားနေတာပဲ။မောင်မင်းအနေနဲ့မௌတမရဲ့အားနည်းချက်ကိုရှာပါသမီး။ငါတို့ကအားနည်းတဲ့နေရာကနေရန်သူမြို့အတွင်းကိုတိုက်ရမယ်။ကျွန်တော်မြို့မောရမြိုင်နဲ့မௌတမကိုဝင်ကြည့်ပါမယ်။မောရမြိုင်ကိုဝင်ဖို့အတွက်ခြေကုပ်ရထားပြီးပါပြီ။မௌတမတိုက်ဖို့အတွက်ကတော့စွန်စားရပါမယ်ရှင်။စစ်တပ်ရောက်ချောဆိုတာကတော့စွန်စားရတာပါပဲ။အခုဘယ်မှာမောင်မင်းရဲ့ဆွမ်းစကူပြပါ။ကဲကဲတက်ပွဲအချိန်ဒီနဲ့ဒဟန်ရရမက်တွေရဲ့အချိန်ဒီကိုကြည့်လိုက်အောင်။ထူးကြတာရှင်ငါ့ကိုချက်ချင်းအချောင်းချအမိန်တော်တိုင်းပါရှင်တမင်ကတမင်ကြီးဘင်းတော်ကျော်တင်ရတာရှေ့ကခွာတယ်တမင်ကြီးတဲ့နေအတွင်းကထွက်ခဲ့ပြီးတဲ့နောက်ရှေ့တန်းစစ်မျက်နှာလို့ဆိုရမယ့်တက်ဦးထိတ်ကိုထွက်တယ်အဲ့ဒီနေရာမှာဒဟန်ရသူအများအပြားကိုတွေ့ရပါတယ်အထီးကအရှာနာမရှိတဲ့စစ်သည်ရဲမတ်တွေကဒဟန်ရသူတွေကိုနောက်တန်းကိုဆောင်ပကတ်တွေနဲ့၎င်းတွဲခေါ်လို့တည်ယူပို့နေကြတယ်ပထမဆုံးထိုးစစ်ကိုဆင်နွှဲတဲ့တက်ရဲ့တက်မူကြီးဇေယတမန်ကဒဟန်ရသူတွေကိုနောက်တန်းမှာရှိတဲ့စေကုသဆောင်ကိုပို့ရမှာကိုယ်တိုင်ကြီးကြက်နေတယ်တမင်ကတမူးကြီးဇေယတမန်မမြင်အောင်ရှောင်ပြီးတော့စေကုသဆောင်ကိုထွက်ခဲ့တယ်။စေကုသဆောင်ကအရေးပေါ်ပြင်ဆင်ထားတဲ့ဒေတန်ရကြီးဖြစ်ပါတယ်။ဒေတန်ရသူတွေကပုံပယုံသားမန်ဒေတန်ရကြတာမဟုတ်ပါဘူး။အမြောက်ဆန်တနက်ကြီးဆန်ထိမှန်ခြင်းခံရတဲ့အတွက်ဒေလူမျိုးပါဒေတန်ရသူတွေဖြစ်ပါတယ်။တမင်ကဒေတန်ရပြည့်မတဲ့ရှိနေတဲ့ဒေတန်ရသူတွေကိုကြည့်ပြီးထိတ်လန့်သွားတယ်။ရဲမတ်တွေတလောက်အများကြီးဒေတန်ရတာကထိုးစစ်မအောင်ဘူးဆိုတာကိုသတိခံနေတာပဲ။အခုတိုင်းသာဆိုရင်ဟန်တာတို့တက်တယ်တက်လုံးပြောင်းရလိမ့်မယ်။တမင်ကတမားတော်ရီယာဒဟန်ရသူတွေကိုစေကုသပေးနေပုံကိုကြည့်တယ်။သူကကြားရောက်နေတဲ့အချိန်ဒီပေါ်မကြည်မနက်တွေးလို့ခေါင်းဆက်ခိုင်းကနေရာကခွာတယ်။စေကုသဆောင်ကနေပြီးရှေတန်းစစ်မျက်နှာကိုထွက်ခဲ့တယ်။ရှေတန်းစစ်မျက်နှာကတစ်ဖက်နဲ့တစ်ဖက်ရင်ဆိုင်တိုက်ခတ်ခြင်းမပြုဘဲနဲ့တက်တွေရန်နာနေတော့ငြိမ်သက်နေတယ်။အမြောက်တကန်းကွာမှာတက်ရှာရန်နာနေတဲ့တက်စီကိုအရောက်မှာတမင်ကမြင်းကိုဇက်ပုတ်ပေးပြီးရှေကိုတိုးထွက်တယ်။အဲဒီကဟန်တာရီတက်ကလူရည်တရည်တိုးထွက်လာပြီးတော့တမင်ရဲ့ရှေ့မှာရက်ပြီးလမ်းပိတ်လိုက်တယ်။ရှေ့ဆက်မသွားပါနဲ့တက်မူလေးဘာဖြစ်လို့လဲသွေးတော်ကြီးကျုပ်ရန်သူတွေရဲ့အချင်းတွေကိုသွားကြည့်မလို့ပါရှေ့တို့သွားရန်သူရဲ့အမြောက်ဆာမိသွားပါလိမ့်မယ်ရန်သူတွေရဲ့မြို့ထိပ်မှာအမြောက်စိန်ပြောင်းတွေဆင်ထားတယ်ကျုပ်တို့တွေရှေ့ကိုတက်တဲ့အခါ
အမြောက်စိန်ပြောင်းမီယာရောက်တာနဲ့မိုးဒီမိုးပေါက်ရွာတို့ပြစ်ခတ်တိုက်ခိုက်တယ်။ကျောတို့ရေမတ်တွေထန်ရတာတေးတာများလာပြီ။ဒါကိုကြုတ်သိပါလေ။အခုပို့ပြီးတော့မှတိတိကျကျသိရအောင်။ရန်သူမျိုးနာကိုကတ်မလို့။မျိုးနာကန်ရင်တော့ရန်သူအခြေအနေကိုပို့သိပါလိမ့်မယ်တမူလီ။ဒါပေမဲ့တေးတဲ့လူကသူသိတာတွေကိုပြန်မပြောနိုင်တော့ပါဘူး။တမင်ကသွေးတောက်ကြီးရဲ့စကားကိုရုတ်တရက်နားမလဲတော့ခက်ကြောင်ကြောင်အမူအရာနဲ့ကြည့်တယ်။ပြီးမှသွေးတောက်ကြီးရဲ့ဆူလိုရင်းကိုတွေးမိလို့ဟတ်ခနဲကြည့်တယ်။သူကမြင်းမော်ကလွားကနေခုန်ဆင်းပြီးသွေးတောက်ကြီးနဲ့မျက်နှာချင်းဆိုင်မှာရက်လိုက်ပါတယ်။ဒါဆိုရင်တော့ကျုပ်ရှိကိုမသွားတာသေးဘူးပေါ့။မသေးခြင်းသေးတော့လည်းဒီမှာပဲရက်ပြီးတော့မှအချိန်ကြီးကြည့်ရတော့မယ်။ဒါထက်သွေးတောက်ကြီးတို့ကရောဘာဆက်လုပ်ကြမလဲ။ကျုပ်တို့ကအမိန့်ကိုဆောင်ရင်နားနေုံပေါ့။ကျုပ်တို့တမူးကြီးကတမင်းကြီးစီကိုသွားပြီးဒီကအချိန်ကြီးသိအောင်လို့တင်လျှောက်လိုက်မယ်။တမင်းကြီးကအချိန်ကြီးကိုသိပြီးရင်အစီအစဉ်ပြောင်းရင်ပြောင်းမှာပေါ့။အဲ့ဒီခါကျလည်းကျုပ်တို့ကခိုင်းတာလုပ်ယုံမယ်။တမင်းကသွေးတောက်ကြီးရဲ့စကားကိုနားထောင်ရင်းကခေါင်းတက်ဆက်ဆက်ညိတ်နေ။အဲ့ဒီနောက်မှာသွေးတောက်ကြီးရဲ့ပခုံးကိုအသာအရာပုတ်လိုက်တယ်။အမိန်နာကန်နာကရဲမကောင်တယောက်ရဲ့အလုပ်ပဲအမိန်တိုင်းမျက်စိမပြီးလှုပ်တာမျိုးကြတော့ကျုပ်သဘောမကျဘူးတိုက်ပွဲဝင်မဲ့ရဲမဆိုတာဝေဖန်ချင်းချင်းတက်ဖို့လေလူတယ်နော်ဒါကမမေ့ပါနဲ့သွေးတော်ကြီးသွေးတော်ကြီးကတမိန်ကိုပြုံးရက်ကြည့်ပြီးတော့ခေါင်းကြီးပြတယ်တမိန်ကသွေးတော်ကြီးရဲ့ပခုံးကိုဒုတိယအချိန်ပုတ်လိုက်တယ်ကျုပ်သွားမယ်တက်နားတဲ့ကကျုပ်ကိုလာတွေ့ပါအောင်ရန်သူတွေနဲ့တိုက်ခိုက်တဲ့ပွဲအတော်များများမှာသွေးတော်ကြီးနဲ့ကျုပ်တွဲပြီးတိုက်ပွဲဝင်ခဲ့တယ်လို့နောက်တာဝန်တွေကိုလည်းအတူထမ်းဆောင်ရလိမ့်မယ်ကျုပ်ဗိုလ်မှူးလေးနဲ့အတူတာဝန်ထမ်းဆောင်ဖို့အစဉ်သင့်ပါပဲစိုက်တဲ့တာဝန်သာပေးပါသမင်းကမြင်းမော်ကိုလွှားကနေခုန်တက်တယ်။အဲဒီနောက်သွေးတော်ကြီးကိုလက်မြောက်ပြပြီးမြင်းကိုစီးထွက်ခဲ့ပါတယ်။လေကမြင်းစုံကိုတိုးဖြတ်တယ်။ဝဲကြော်တွေဖြစ်ပေါ်နေရမြင်းစုံကိုလွန်လိုက်တာနဲ့မောရမြန်ကန်းကိုလင်းမြန်စွာနဲ့ရောက်ပါတယ်။လေတို့သားကလေကိုကန်းကတ်လိုက်တယ်။သမင်းကလေနဲ့တပြေးညီရှိနေတဲ့ပမာဏဖြစ်တဲ့ဂုံးမော်ကိုခုန်ထက်လိုက်ပါတယ်။မောရမြန်စစ်ကန်းကစီစီကကလှုပ်လှုပ်ရှားရှားရှိနေပါတယ်။သမင်းကလူတွေကြားထဲကိုတိုးဝင်တယ်။အဲ့လိုဝင်လိုက်စမှာသူ့နောက်ကလူတယောက်ကပ်ပါလာတယ်။ဒီလူကမောရမြန်စစ်ကန်းကသမင်းကိုစောင့်ကြည့်နေသူဖြစ်ပါတယ်။သွေးတော်ကြီးကျုပ်ကိုစောင့်နေရတာကြားပလားမကြားလှသေးပါဘူးဘုံမူလေးတို့လေမြေသုံးခွဆောင်ကိုလွန်မှရောက်လာတာပါတမင်းကနောက်ကိုဖြတ်ကနေလှည့်ကြည့်လိုက်တယ်သူနာကကပ်ပြီးလိုက်လာတဲ့သွေးတော်ကြီးတုံကနေရက်သွားတယ်သတိထားလေသွေးတော်ကြီးဒီနယ်မြေကကျုပ်တို့ရဲ့မိတ်ဆွေမဖြစ်သေးဘူးအခေါ်ဝေါ်သတိထားပါသွေးတော်ကြီးရဲ့မျက်နှာမှာသတိထားဟန်ရေးခနဲထင်သွားတယ်သူကတမင်းကိုစူးစိုက်စွာကြည့်ရင်းကခေါင်းငိတ်လိုက်ပါတယ်ကျုပ်ပေါ့ဆမိသွားတယ်ခွန့်လို့ပါညီမောင်ကလည်းသွေးတော်ကြီးလို့ခေါ်တာပြင်ဖို့လိုတယ်နော်တမင်းရီလိုက်တယ်သူကိုယ်တိုင်ကလည်းသွေးတော်ကြီးကိုနှုတ်ကြိုးနေတဲ့အတိုင်းခေါ်မိတာကိုသတိပြုမိလိုက်တယ်။အကွေကြီးမြတ်ဆန်။နေကန်အထောက်တော်နဲ့တွေ့ပြီးမလား။ဘာထူးလဲ။ညကအထိမြို့သားမင်းစီကအကြောင်းပြန်ကြားချက်မရသေးဘူး။အထောက်တော်ကစေကူခံမှာစောင့်နေလိမ့်မယ်။တမိန်နဲ့သွေးတော်ကြီးမြတ်ဆန်တို့ကကုန်းမြေလေးတစ်ခုပေါ်ကိုခက်တွက်ရှောက်တက်တယ်။အဲလိုတက်ခဲ့စင်မှာကုန်းမြေလေးပေါ်ကဆင်းလာတဲ့မိမသားနှစ်ယောက်နဲ့တွေ့ပါတယ်။အဲဒီမိမသားနှစ်ယောက်ကမိဘုံနဲ့မိသင်တို့ပါ။ဟောမောင်ကြီးပါလား။ဘာဖြစ်လို့ဒီနေရာကိုပေါ်ပေါ်ထင်ထင်ကြီးလာရတာလဲ။ဆိုရင်ဟန်နဲ့မင်းနေတဲ့မိဘုံကိုကြည့်ပြီးတမင်ကပြုံးလိုက်တယ်။ဒီနေရာကဘာဖြစ်လို့လဲနှမငယ်။မိဘုံကမျက်မှောင်လေးကျုံသွားတယ်။မျက်မှောင်ကျုံရင်မျက်နှာသားတိတိလေးနဲ့တမင်ကိုကြည့်တယ်။မောင်ကြီးကတကယ်မသိလို့မေးနေတာလား။ဒါမှမဟုတ်သိရနဲ့တမင်အရွဲတိုက်ပြီးမေးနေတာလား။မောင်ကြီးကဘာဖြစ်လို့အရွဲတိုက်ရမှာလဲ။နှမငယ်ရဲ့စကားကိုနားမလည်လို့မေးနေတာ။ဒါကမောရမြိုင်လေး၊မုတ်တမနဲ့ညီနောင်လေး။ဟိုတလောကတော့မှမောင်ကြီးပြေးရဘုံဟာသေးတယ်မလား။အခုတကားတော့ပြေးရဘုံရတော့မယ်မထင်ပါဘူး။မောင်ကြီးတို့ကဒီဟိုမြို့သားမင်းဧည့်သည်ပြင်းနဲ့လာကြတာ။ဟင်ဟုတ်လားတမင်ကပြုံးလိုက်တယ်စစ်မြေပြင်မှာရန်သူအဖြစ်မျက်နှာချင်းဆိုင်အသေးကြီးတိုက်ကြပြီးမဲ့အလံမျိုးပြပြီးပြင်းရင်းမှုဆွေးနွေးညှိနှိုင်းချိန်မှာတယောက်ကိုတယောက်ကားခွဲဆောက်ရှောက်တာရံမပြုတ်တတသူရဲကောင်းတွေရဲ့အလုပ်ယောက်ျားကောင်းတွေရဲ့အလုပ်ပါနမတို့အခုမောင်ကြီးကမောရမြမျိုးစားစီမှာအရေးဆိုစရာကိစ္စတခုရှိလို့တန်တမန်နေနဲ့လာတာအန်ရမရှိနိုင်ပါဘူးဒီလိုဆိုရင်လည်းပြီးပါရောကိုကိုကအန်ရခင်းအောင်တော့နေပါမောင်ကြီးကျမသွားမယ်နော်တမင်ကခေါင်းကြီးပြလိုက်တယ်မိဘုံကခုံစင်တိုင်းမနည်းမမြန်လျှောက်ပြီးဆင်းသွားပါတယ်။သူကဘာလုပ်လဲညီငယ်။မုတ်တမနာဂန်တော်မူရဲ့နှမပါ။ကျုပ်သူကိုလူဆိုးတွေရင်ကခဲ့ဘူးလို့သူကကျုပ်ကိုကျေးဇူးရှင်ဖြစ်ခင်းနေတာ။ဩ။သွေးတော်ကြီးမြတ်ဆန်ကမိကွန်ထက်မထုတ်တော့ဘဲနဲ့ကုန်းပြည်ပြည်လေးကိုတက်တယ်။ကုန်းပြည်ပြည်လေးရဲ့အစုံမှာခြေဝန်းနဲ့ခြံဝင်းတဝင်းကိုတွေ့ရတယ်။တမင်ကအဲ့ဒီခြံလေးကိုလည်းညှိုးထိုးပြပြီးတော့အဲ့ဒီခြံဝင်းထဲကိုဝင်ကြမယ်ဘုရားမြတ်ဆန်။သွေးတော်ကြီးမြတ်ဆန်ကခေါင်းကြီးပြပြီးတော့ခြံဝင်းကျဲကြီးထင်းကိုဝင်တယ်။ခြံဝင်းလေမှာမိုးချုံချုံနဲ့အိမ်တလုံးရှိပါတယ်။အဲ့ဒီအိမ်ရှိကိုအရောက်မှာသွေးတော်ကြီးရဲ့ခြေလမ်းတွေရက်တန့်သွားပါတယ်။နောက်ကလိုက်လာတဲ့တမိန်ကသွေးတော်ကြီးကိုကြော်ပြီးတကားရှိကိုရှောက်သွားလို့အိမ်အတွင်းကိုဝင်လိုက်တယ်။အိမ်ရှိခန်းမှာလူ၅ယောက်ထိုင်နေကြပြီးတော့အခန်းတောင်မှာရှိတဲ့တက်သားကဒင်ပေါ်ကလူမမာတယောက်ကိုကြည့်ယူဆန်းသက်နေတဲ့မာရီယာကိုကြည့်နေကြတယ်။တမိန်နဲ့သွေးတော်ကြီးမျက်ဆန်တို့အခန်းထဲကိုရောက်လာရမှာအဲ့ဒီလူ၅ယောက်ကလှည့်ကြည့်လာတယ်။တမိန်ကမာရီယာစီကိုဈေးကူတာဖို့ရောက်လာပြီးအလှည့်ဆောင်နေသူတွေကိုဖျက်ချော်လို့လူနာတွေတိုင်မို့ချတာတဲ့ခုံတန်းရှိမှာဝင်ထိုင်လိုက်တယ်။သွေးတော်ကြီးမြတ်ဆန်ကလည်းတမင်ပေးမှာဝင်ထိုင်လိုက်တယ်။မ
မာရီယာကဂရေမမရှိနေတဲ့လူနာကိုဂျေရှုဆန်းသက်ပြီးတဲ့နောက်ကိုကိုလှည့်လိုက်စမှာတမင်တို့ကိုမြင်သွားတယ်။ဒါပေမဲ့မာရီယာကမသိဟန်ပြုပြီးစောင့်ဆိုင်းနေသူတယောက်ကိုလှမ်းခေါ်တယ်။ဂရေမမရှိနေတော်သူကနေရာကနေကြပြကြရထလို့ခုံထဲတစ်ခုမှပြောင်းထိုင်တယ်။မာရီယာကသူ့ဆေးကုပေးနေရာကိုလာရောက်ပြီးတော့ဆေးအကုခံသူတွေကိုတယောက်ပြီးတယောက်ဆန်းသက်ဂျေရှုကူးတာပေးတယ်။လူနာတယောက်မှမရှိတော့တဲ့အခါတမင်နဲ့စကားပြောဖို့အနားကိုရောက်လာတယ်။မောရမြမျိုးသားကဟန်သာဘရီရဲ့ကိုယ်စလင်းနဲ့တွေ့မယ်လို့အကြောင်းပြန်နေဆိုပြီးမော်ရမယ်မှာရောက်နေတဲ့တမင်တို့လူကလာပြောသွားတယ်။တမင်တို့ဒီကပဲစောင့်ကြပါတဲ့။မနက်စာတမင်စားပြီးချိန်မှာမြူစားဆိုင်ကအချိုရောက်လာလိမ့်မယ်တဲ့။ခဏလေးထိုင်နေကြပါနော်။ကျွန်မတမင်တို့အတွက်မနက်စာစားဖို့သွားပြင်လိုက်မယ်။နေပါစေမာရီယာ၊ကျုပ်တို့အတွက်ဒုက္ခမရှာပါနဲ့။မာရီယာမျက်နှာလေးတီးကနေဖြစ်သွားတယ်။တမင်ကိုတစုံတရာပြောမယ်ပြုပြီးမှမပြောတော့ဘဲနဲ့ခေါင်းတစ်ချက်ခါရမ်းမိနေရကခွာထွက်သွားတယ်။ညီငယ်ပြောတော့မိန်းကလေးကသဘောကျဖို့မရဘူး။ညီငယ်စကားသူ့စီရင်နာကိုအေးမထားသလိုဖြစ်နေတယ်။သွေးတော်ကြီးမြတ်ဆန်ရဲ့စကားဆုံးမှာတမင်ကပြုံးပြီးခေါင်းကြီးပြတယ်။ဟုတ်တယ်ကိုကြီးမြတ်ဆန်။ကျုပ်ကအာနာလို့ပြောလိုက်တာ။မာရီယာအတွက်အထိပယ်တစ်မျိုးကောက်เสียဖြစ်သွားတယ်။သွေးတော်ကြီးမြတ်ဆန်ကတမင်ကိုစူးစစ်ဆိုင်ကြည့်တယ်။အဲဒီနောက်မှာသူကအသားရပြုံးလိုက်တယ်။အကိုကြီးမြတ်ဆန်ဘာလို့သဘောချပြီးပြုံးတာလဲ။ညီငယ်နဲ့မာရီယာရဲ့တန်ရောစင်အကြောင်းကိုတွေးမိလို့ပါ။သွေးတော်ကြီးမြတ်ဆန်ကမျက်လုံးအဝိုင်းသားဖြစ်သွားတဲ့တမင်ကိုကြည့်ပြီးအာရပါရရှိတယ်။ကျုပ်ပြောတဲ့စကားထဲမှာထိတ်လန့်เสียဘာမှမပါပါဘူးညီငယ်။ထိုင်လန်စီယာမုံရင်တော်မှာအကိုကြီးပြောတဲ့စကားကအသက်ရှူမှားလို့တဲ့စကားပါမာရီယာကကျုပ်နဲ့နေနေရှင်းပြနေဖို့မလိုပါဘူးကျုပ်ကအချိန်ကြီးရင်သိပါတယ်ကျုပ်ကိုရှက်နေစရာမလိုဘူးညီငယ်သွေးတော်ကြီးမြတ်ဆန်ကအကြီးရက်ပြီးပြောတယ်သူ့စကားကိုတမင်ကတုံ့ပြန်ချိပါမယ်အပြုမာရီယာကခန်းထဲကိုပြန်ဝင်လာတယ်တမင်ကချိပါစကားမဆုနိုင်တော့ဘဲနဲ့နှုတ်ပိတ်နေရင်ကတမင်နဲ့ဒီကအကိုကြီးတို့မနှက်စာစားကြရအောင်ပါသွေးတော်ကြီးမြတ်ဆန်ကတင်းကြီးနဲ့အမူအရာနဲ့နေရာကထတယ်တမင်ကမာရီယာကိုလမ်းကြည့်ရင်တပ်ပြင်းရှိကြီးတစ်ချက်ခူးချလိုက်ပါတယ်။မော်ရမယ်မျိုးစားပညာဦးကတမင်ယူဆောင်လာတဲ့မင်တရားရွှေတီရဲ့ရာဇဒန်သဝန်လွာကိုကိုယ်တိုင်ဖတ်ရှုစဉ်ဈေးရဝဌနာတိုင်းရာမညာတိုင်းစတဲ့တိုင်းကြီးပြည်ကြီးတို့ကိုဆိုးရတော်မူသောဘဝရှင်မင်တရားကြီးမှာကြားစီသည်။မော်ရမယ်မျိုးစားမွန်မင်းသူရှင်တကာရုပ်ပီသည်မူတော်မတ်တော်တရေသူတော်ကောင်းစင်ကောင်းမြင်ကောင်းများတော်လေ။ငါလောက်ကြံတော်မူရင်ဟန်သာဝတီမှာမနေဝွင့်လို့ပြည်ပရင်နိုင်ငံပရိကိုပေါင်းလေတယ်။ဒီလိုနဲ့ဟန်သာဗရီကိုငါရတော်မူတယ်။ဟန်သာဗရီကပြည်ကိုချီတဲ့အခါလဲသူရှင်တကာရုပ်ပီနဲ့ပြည်ပရင်အင်းဝပြင်သုံးပြည်တော်ပေါင်းလို့ခံကြတာကိုငါအောင်တော်မူလို့ဆင်မင်းသုံးပန်းအများရတော်မူတယ်။နောက်သူရှင်တကာရုပ်ပီမရှိရင်လဲအမှုမဲ့စောပညာအပေါင်းတို့ဟာရွှေဘဝတော်ရောက်လာပြီးကျွန်တော်ခံရှာတယ်။ဒီလိုကျွန်တော်ခံလာတဲ့အမှုမဲ့တို့ကိုလည်းမရှုံမချအထိုက်လျောက်သူကောင်းပြုတော်မူတယ်။မௌဒ္ဓမာသာစောပညာကိုလည်းငါကစီ၍အရေးရာစုံစမ်းစီသည်ကိုမိတို့များမလျှောက်တော့ကြောက်ယခုငါချီတော်မူရာစင်လုံးမြင်းအများနဲ့ငါရန်တော်မူသည်ကိုလည်းမြို့ခိုင်လို့သာယုံရနေတယ်။ငါလှုပ်ချန်တော်မူသည်ကိုမောတမမြသည်ခံနိုင်မည်မဟုတ်။ယခုလည်းမြုံတွင်ငါတို့ရှိလိမ့်မည်။မောရမြန်စာပညာဦးကိုလည်းလူရဲလူရနဲ့ပြေဆုံးသည်ဆို၍ကြားတော်မူသည်။မောရမြန်ကိုအပြတ်စည်းသို့မရောက်စေလို၏အမိန်တော်စာနှင့်ဆေးတော်မူသည်။မင်းတရားရွှေကြီးရဲ့ရာဇသင်တဝန်စာတဝန်ကိုဖတ်ပြီးတဲ့နောက်မောရမြန်စာပညာဦးကစဉ်းစားရင်တွေ့ဝေသွားတယ်။သူကတန်အဖွဲ့ဝင်ရဲ့ဖြစ်မျိုးသားဆိုင်ကိုရောက်နေတဲ့မျိုးလာစားမယွန်စားနဲ့တမင်တို့ကိုအကဲခံကြည့်တယ်။တမင်းကြီးကမျိုးသားမင်းရဲ့ပြန်ချားဆောင်တပါးလေးယူခဲ့ရမယ်လို့အမိန့်တော်ရှိလိုက်ပါတယ်။မျိုးသားမင်းအနေနဲ့တမင်းရဲ့စကားမဆုံးခင်ပညာဦးကလက်ကပြတယ်။ကျုပ်အခုချက်ချင်းပဲပြန်ချားစာကိုရေးသားဆက်သားပါမယ်။တမူးတို့ခဏလေးဆိုင်းငံ့ကြပါ။မောရမြမျိုးသားပညာဦးကမင်းတရားရွှေကြီးကိုဆက်သားမင်းစာကိုကိုယ်တိုင်ရေးသားတယ်။တမင်ကတည်ကြည်လေးနဲ့ဟန်ပေါ်နေတဲ့မျက်နှာမူရာနဲ့စာရေးနေတဲ့ပညာဦးကိုစူးစိတ်စွာနဲ့ကြည့်နေတယ်။ပညာဦးကမိမိကိုယ်တိုင်ပြန်ကြားစာရေးသားလို့ပြီးသွားတာနဲ့စာကိုအစာဆုံးပြန်ဖတ်တယ်။စာဖတ်နေစမှာသူ့ရဲ့မျက်နှာကယူကျိုးဟန်နေပေါ်နေတယ်။ကျွန်တော်ပညာဦးတန်တော်ဦးတင်ဝန်ပါသည်။ဘုန်းတော်ကြီးလာတော့ဘဝရှင်မင်းတရားဟန်သာဘရီကိုအလိုပြေးစားကပင်မௌဒ္ဓမာသာစောပညာကိုအချာနေပြီးမသိ။ရွှေဘဝတော်အောင်အလင်ရောက်မှသိပြီဟုကျွန်တော်ကဆေးပါသည်ကိုမௌဒ္ဓမာသာတော်ပညာသည်ပမာဏမပြုတ်။ကလာပန်သေးများစကားကိုနား၍အရေးတော်မပြီးရှိလေသည်။ယခုလည်းချီလာပြီဟုကြားရင်သူများအရင်ရွှေဘွားတော်အောင်ရောက်ပါမည်အကြံရှိသည်ကိုကျွန်တော်တို့လည်းသာသမီအဆွေမျိုးများသည်ကိုဖြစ်သည်။တကြောင်မှလည်းမௌဒ္ဓမနှင့်မောရမြိုင်သည်မௌဒ္ဓမမှာသားရှိရင်မောရမြိုင်မှာအဖေရှိသည်။အကိုမௌဒ္ဓမမှာရှိရင်ညီမောရမြိုင်မှာရှိသည်။ကျွန်တော်သည်မြို့သားတို့အာဏာကိုဆန်းကြည့်တော့ကိုမြတ်လွတ်မီခတ်ပြီ။ထို့ကြောင့်ရွှေဘွားတော်အောင်မရောက်ရရှိသည်။ဘုန်းတော်ကြီးတော်ဘဝရှင်မင်းတရားမௌဒ္ဓမကိုအလိုပြင်ရင်ကျွန်တော်မှာအထွေထူးမရှိပြီ။ကျွန်တော်အရင်ဖြစ်တော်သည်။ပညာဦးကစာကိုလက်သုံးတော်ကတဆင့်တမိန်လက်ထဲကိုရောက်အောင်ပြီးအပ်တယ်။တမိန်ကဂတိပါရဲ့အနီမှာထည့်ထားတဲ့စာကိုအရေးတူသိမ်းဆီးလိုက်တယ်။တမူးတို့အပြမှာအန်ရကင်းအောင်မျိုးဆောင်တမူးကိုလည်းပါပို့လိုက်မယ်။ကိစ္စမရှိပါဘူးမျိုးဆောင်ကြီးကျွန်တော်တို့အန်ရကိုရှောင်ကွင်းပြီးတော့မှသွားတတ်ပါလေ။တမူးတို့ကအန်ရကိုအရေးမထားဘူးဆိုတာကျုပ်သိပါတယ်။ဒါ
ဒါပေမဲ့မော်ရမင်ကအပြန်မှာအချောင်းကိစ္စတစ်ခုခုပေါ်ခဲ့ကျုပ်မှတာဝန်ရှိတယ်။ဒါကြောင့်ရေကျွမ်းပြီးကြောတည်တဲ့သူရန်ရှောင်းနိုင်မဲ့သူတွေကိုအဖို့ထည့်ပေးချင်တာ။သူတို့ကတမူလေးတွေကိုစောင့်ရှောက်ရုံမကဘူး။ကျုပ်ကဘဝရှင်မင်းတရားစီစက်သားမဲ့လက်ဆောင်ပဏာတွေကိုလည်းစောင့်ရှောက်ရပါလိမ့်မယ်။မြို့သားမင်းကဘဝရှင်မင်းတရားကြီးစီကိုလက်ဆောင်ပဏာများပေးဆက်မယ်လို့ပြောနေတာလား။ဟုတ
ပြောဆိုတဲ့သမင်ကိုပြုံးမိကြည့်တယ်။သမင်ကလည်းပန်းနဲ့ထမ်းမြန်ရှိတဲ့ပညာဦးကိုတံပြန်ကြည့်ပြီးပြုံးနေပါလေ။ဒီနေ့တည်းတော့မောရမြိုင်မှာကျုပ်ရဲ့ဧည့်သည်ဖြစ်နေနေပါအောင်တံမူလေ။မျိုးသားမင်းရဲ့အလိုတိုင်းနေပါမယ်။ဒါထက်ကျွန်တော်တို့တောင်းဆိုစရာတခုရှိပါသေးတယ်။ဘာများလဲတံမူလေ။အခြားမဟုတ်ပါဘူး။မောရမြိုင်မှာတမားတော်ကြီးတယောက်ရှိတယ်လို့သိရတယ်။တံမင်းကြီးကဟန်တော်ရီရဲမက်တွေထံရရကြဖျားနာကြတာတွေများလို့ဆေးဝါးကုသပေးကျင်နေတယ်။ဒါကြောင့်ဒီမှာရှိတဲ့တမားတော်ကြီးကိုခေတ္တခဏခေါ်သွားကြပါလေ။ဗညာဦးကမျက်မှောင်ကျုံသွားတယ်။သူ့ရဲ့မျက်လုံးစုံမှာသတိထားဟန်အရေးထင်လာတယ်။သို့တော့တခဏအတွင်းမှာပဲသူကအဲ့ဒီအမူအရာကိုအပြုံးနဲ့ဖုံးကွယ်လိုက်တယ်။မောရမြေမှာဆေးစရာကြီး COD Torres ဆိုတာရှိပါတယ်။ဒါပေမဲ့သူအခုဒီမှာဆေးမကုနိုင်ပါဘူး။ဇောဗညာရဲ့အမိန့်နဲ့မုဒ္ဓမကလာခေါ်သွားလို့မုဒ္ဓမကိုရောက်နေပါတယ်။သူမရှိပေမဲ့သူ့လိုပဲဆေးကုနိုင်သူတယောက်ဒီမှာရှိပါတယ်။ဘယ်သူပါလဲ။ဆရာကြီးရဲ့သမီးမာရီယာပါ။ဒါဆိုရင်အဲ့ဒီမာရီယာကိုကျွန်တော်တို့ခေါ်သွားပေးရစီ။ကျွန်တော်တို့ကမာရီယာကိုအမြဲတမ်းခေါ်ထားမှာမဟုတ်ပါဘူး။ထံရသူတွေကိုကြည့်ရှုကူတာပြီးရင်မောရမြေမှာပြန်နေလို့ရပါတယ်။ဗညာဦးခေတ္တညင်သွားတယ်။တွေ့တူဝေနိုင်တဲ့အမူအရာနဲ့တမိန်တို့ကိုကြည့်တယ်။အဲဒီနောက်ခေါင်းကိုညင်သာစွာနဲ့ညှိလိုက်တယ်။ကောင်းပါပြီ။ဟန်တာဝရီရဲမက်တွေကိုစေကူတာပေးဖို့အတွက်မာရီယာကိုပို့ပေးပါမယ်။မုဒ္ဓမကြားရတဲ့စကားကြောင့်ဒီကမှမျက်နှာကတင်းငင်းနေဖြစ်သွားတယ်။သူကယုတ်ချီးပဲအရောင်တစ်ပြည့်ပြည့်လက်လာတဲ့မျက်လုံးအစုံနဲ့မောရမြေဘက်ကိုလှမ်းကြည့်တယ်။မြင်းအတွင်းမှာလေတင်းမောသွားလာမရှိရှင်းလင်းနေတယ်လို့မောရမြန်ဘက်ကမ်းမှာလည်းလှရှားမှုမရှိဘဲနဲ့ရှင်းလင်းငြိမ်သက်နေတယ်။ဒီကိစ္စထဲမှာတမိန်ပါသလား။သူကဟန်တာရီသစ္စာခံပဲ။သူ့သခင်ရဲ့အမိန့်ကိုနာခံပြီးတော့ခိုင်းသမျှစီသမျှကိုလောက်ရမှာပေါ့။ဒါပေမဲ့မာရီယာကိုစစ်တဲ့ဆွဲသွင်းတာမျိုးတော့ဘာအကြောင်းမရှိရှိသူမလုပ်သင့်ဘူး။ဒီကမှာကသူ့ရှိမှငြိမ်သက်စွာရက်နေတဲ့အထောက်တော်ကိုလှမ်းကြည့်ပြီးခေါင်းတစ်ချက်ညှိပြလိုက်တယ်။မင်းတာဝန်ကျေပါလေ။တပတ်ကတရေနေကိုစုံစမ်းပြီးငါတို့စီအမြန်ဆုံးအကြောင်းကြားဟုတ်လား။မင်းသွားချင်သွားတော့စည်းတဲ့တယောက်သွင်းဆောင်ထားတဲ့အထောက်တော်ကဒီကမာနီးကခွာထွက်သွားတယ်။ဒီကမာကမြင်းစိတ်ကနေပြီးတော့မှမျိုးရင်းကိုဝင်လာတယ်။အကောင်ယုံနီးကပြက်စင်မှာအနားကိုအပြေးလွှားချင်းကပ်လာတဲ့ရဲမက်တယောက်ကိုတွေ့ရပါတယ်။ဒီကမာကခါပေါ်လက်တင်ပြီးအဲ့ဒီရဲမက်ကိုကြည့်တယ်။နာဂန်တော်မူကအရှိဘက်အမြောက်ပြက်စင်ကနေစောင့်နေမယ်လို့မှားလိုက်ပါတယ်ပုံမင်း။အေးအေးဒီကမာကအရှိဘက်မြို့ရိုးပေါ်မှာရှိတဲ့အမြောက်ပြက်စင်ကိုတစ်ချက်လှမ်းကြည့်တယ်။အမြောက်ပြက်စင်ပေါ်မှာရှိနေတဲ့နာဂန်တော်မူကိုချောဘက်ကမြင်ရတယ်။ဒီကမာကမြို့ရိုးပေါ်ကိုတက်တဲ့အရှိဘက်လေကားစီကိုရှောက်ခဲ့တယ်။ငါတို့ကမာရီယာအဖေကိုမုဒ္ဓမမှာဈေးကူဖို့ခေါ်ခဲ့တာဟန်တာပရိသားတွေသိပြီးတော့သူတို့ကမာရီယာကိုခေါ်သွားကြတယ်ထင်တယ်။ဒါကိုတမိန်ကဘာဖြစ်လို့မကခွေတာလဲ။ဒီကမာကမျက်မှောင်ကျုပ်စဉ်းစားရင်ကမြို့ရိုးဘုတ်ကိုတက်တယ်။သူ့ရဲ့ခြေလန်းတွေကတွက်လက်ချင်းမရှိဘဲနဲ့လေးလံနေတယ်။တမိန်အနေနဲ့မာရီယာပေါ်ထောက်ထားစရာအကြောင်းမှမရှိတာ။မဟုတ်သေးဘူး။တမိန်ကမာရီယာငါနဲ့ပတ်သက်ဆက်နွယ်တယ်ဆိုတာသိပြီးသားပဲ။ပြီးတော့သူကိုယ်တိုင်ကလည်းမာရီယာနဲ့ခင်ခင်မင်မင်ရင်းနှီးနှီးရှိနေတာ။မာရီယာအနေရဖြစ်မှာကိုတော့သူကခွေမှာပဲ။ရှင်နေကမော်ရီကိုဖြည့်ရင်းကဒီကမှာတက်ပြင်းချတယ်။မြေရိုးဘကူရောက်မှလေးလံတဲ့ခြေလန်းတွေနဲ့အမြပြစင်ရှီယာကိုရှောက်ခဲ့ပါတယ်။အမြပြစင်ဘောမှာတရားသူရကိုမျိုးဆောင်တက်မှုကြီးစီဆာစ်နဲ့အတူရှိနေတာကိုတွေ့ရတယ်။သူတို့နှစ်ယောက်စလုံးမုတ်မားရဲ့မြောက်ဘက်မှာနေရာယူထားတဲ့ဟန်တာရီတက်ရှီယာကိုလှမ်းကြည့်နေကြတယ်။ဒီကမှာကခြေလန်းမမှန်လှမ်းပြီးတရားသူရတို့အနီးကိုချင်းကပ်တယ်။တရားသူရနဲ့တက်မှုကြီးစီဆာစ်တို့ကဒီကမှာရဲ့ခြေတန်းကိုချပြီးမဲ့လက်မကြည့်ကြဘူး။သူတို့အကြည့်ဒီကဟန်တာရီတက်စီကိုသာရောက်နေပါတယ်။ဟန်တာဝရီကငါတို့ကိုထိုးစစ်စစ်တိုက်ခိုက်တော့မယ်ထင်တယ်။သူတို့ရဲ့လှုပ်ရှားနေပုံကိုကြည်စမ်းဒီကမှာစစ်ပြူတော့မယ်ပုံမပေါ်ဘူးလား။မြို့ဆောင်တမူကြီးစီကယမကာအနှံ့ကိုရတယ်။တမူကြီးရဲ့မျက်နှာကယမကာအရှင်ကြောင့်ပန်းသွင်းရောင်ကြွနေပါတယ်။သူတို့ကကျွန်တော်တို့ကိုစစ်ပြူနေပြီးသားပဲလေ။တမူကြီးကသူတို့ဒီနေ့ပဲအပြတ်သားတိုက်ခိုက်လာတော့မယ်လို့ပြောချင်သလား။အေးကွာဟုတ်တယ်။ဒီကမှာကဟန်တာဝရီတက်တွေရှိရကူမျက်မှောင်ကျုပ်ပြီးတော့မှလှမ်းကြည့်လိုက်တယ်။ဟန်တာဝရီရဲမက်တွေခါတိုင်းတက်ပူပြီးလှုပ်ရှားနေတာကိုသတိပြုမိလိုက်တယ်။သူကတံမူကြီးစီကမှန်ပြောင်းကိုလှမ်းယူပြီးမှန်ပြောင်းအကူအညီနဲ့ဟန်တာရီတက်ရဲ့အခြေအနေကိုကြည့်ပါလေ။မှန်ပြောင်းနဲ့ကြည့်လိုက်တဲ့အခါမှာဟန်တာရီရဲမက်တို့ရဲ့လှုပ်ရှားမှုကိုအနီးကမြင်ရတယ်။သူတို့ကကောက်ရိုးထုံးနေတဲ့နောက်မှာအမြောက်တင်လဲကတ်လိုက်နိုင်မှုစီစဉ်ထားကြောင်းလှုပ်ရှားနေကြပုံကိုမြင်တာနဲ့ဒီကမှာသိလိုက်တယ်။သူတို့ကောက်ရိုးလဲတွေအကူအညီနဲ့ရှေ့ကိုတက်လာကြလိမ့်မယ်။ဒီဘက်ကအမြောက်နဲ့ပြင်သူတို့ကလည်းပြန်ပစ်ဖို့အမြောက်တင်လဲတွေပါလာလိမ့်မယ်။လာကြပါစေလေငါတို့ဒီကနေအမြောက်တစ်ချက်စီပစ်ပြီးတော့သူတို့မုဒ္ဓမနာမကတ်နိုင်အောင်ကာကွယ်ရမှာပေါ့။တမူကြီးကလက်ပြောင်းချက်တီးပြီးပြောတော့တမူကြီးရဲ့စကားကိုနားထောင်ရင်းကဒီကမာကတရားသူရကိုလှမ်းကြည့်လိုက်တယ်။မင်းရဲ့မာရီယာကိုဟန်တာဝရီကခေါ်သွားပြီဒီကမာ။ငါအဲ့ဒါပြောချင်လို့မင်းကိုခေါ်လိုက်တာ
မော်ရမြန်ထောက်တော်ကသတင်းလာပို့လို့လားမဟုတ်ဘူးငါတပည့်တယောက်ဟိုဘက်ကန်းကိုရောက်နေတော့တွေ့ခဲ့လို့ငါ့ကိုလာပြောပြတာဒီအကြောင်းကိုမော်ရမြန်ကထောက်တော်အခုလေးနေမှာလာပြောသွားတယ်ဟန်တာရီတက်ကသူ့ရဲ့ရဲမှတ်တွေကိုဆေးကုပေးဖို့အတွက်မာရီယာကိုခေါ်သွားတာတဲ့အေးမင်းကငါတက်တော်မှပို့သိနေတာပဲဒီကိစ္စအောင်ငါတို့ဘယ်လိုလုပ်မလဲမာရီယာကငါတို့ရန်သူလက်ထဲကနေပြန်ခဲ့မလားတရားသူရဲစကားကိုနားထောင်ရင်းကဒီကမှာတွေ့ခင်နေဖြစ်သွားတယ်သူကတခဏငြိမ်နေပြီးတဲ့နောက်ပင်သက်တစ်ချက်ရှိုက်လိုက်ပါတယ်ဟန်တာရီတက်ကသူတို့ရဲမှတ်တွေကိုဆေးကုပေးဖို့အတွက်မာရီယာကိုခေါ်ထားတာဖြစ်မယ်။တုံ့ပန်းသဘောနဲ့ဖမ်းထားတာဟုတ်ပုံမရဘူး။မင်းကအဲ့တော့တေချာပေါက်ပြောနိုင်လို့လား။ဒီကမှာတွေ့ခင်နေဖြစ်သွားပြန်တယ်။သူကမှန်ပြောင်းတဲ့ဟန်တာရီတက်ဖျန့်ချထားရာကွင်းပြင်ကိုကြည့်တယ်။မှန်ပြောင်းတဲ့နေရာနဲ့ကြည့်ရင်ကတောင်ချီမှာရှိတဲ့ယာယီတဲအိမ်ကြီးရှိရာကိုအရောက်မှာရှက်တန်သွားတယ်။ယာယီတဲဒီရဲ့လေမှာတမှုထူးခြားပေါ်လွင်နေတဲ့မာရီယာကိုတွေ့လိုက်ရတယ်။မာရီယာနားမှာတော့တမိန်ရှိမနေပါဘူး။ဟန်တာရီရဲမှတ်တယောက်ကသာမာရီယာကိုစောင့်ရှောက်နေရင်အနားမှာရှိနေတာကိုတွေ့ရတယ်။သူတို့ကမာရီယာကိုအဆောင်ချက်နဲ့ထားပုံရတယ်။ဟိုတောင်ကြီးကိုကြည့်သည်ဟာအဲ့ဒီမှာဒဲအင်ကလေးရှိတယ်။အဲ့ဒီဒဲအင်ကြီးချာမှာမာရီယာရှိနေတယ်။တရားသူကဒီကမှာစီကမှန်ပြောင်းကိုယူပြီးကြည့်တယ်။တခဏကြာမှသူ့စီကတက်ပြင်းချတဲ့ပေါ်လာတယ်။မာရီယာကိုဟန်တာဝရီကဖမ်းဆီးထားတာသိကြတယ်ဒီကမှာ။ငါတို့မာရီယာကိုပြန်ကယ်သင့်တယ်။မင်းဟန်မဆောင်ပဲပြောစမ်းပါ။ငါတို့မာရီယာကိုကယ်သင့်တယ်မလား။ဒီကမှာကရုတ်တရက်မဖြေပါဘူး။ဟန်တာဝရီတက်တယ်ရှိရာကိုငေးမောနေတယ်။သူရဲ့ဝါချင်းချင်းမျက်လုံးတွေကစိုးရင်ဟန်နေထင်းနေတယ်ဘလို့လဲဒီကမှာငါစဉ်းစားနေတာမာရီယာကိုသွားကယ်ဖို့ကသိအန်နီရများတယ်ရန်သူစကန်နဲ့ဖောက်ဝင်ရမယ်ကိစ္စဆိုတာအသက်နဲ့ရင်းရမှာပဲအဲ့ဒီအတွက်ဒီကနေခေါ်သွားတဲ့လက်ရွေးစင်တပ်သားတွေအပေါ်မှာမတရားပြုရာကြာနေသလားလို့တရားသူရာစီကရည်တန်းတစ်ချက်ပေါ်ထွက်လာတယ်သူကဒီကမှာပခုံးကိုလှမ်းကန်ဖြစ်ညစ်လိုက်တယ်အခုမௌတမနဲ့ဟန်သာဝရီစစ်ဖြစ်နေတာလေဒီကမှာရဲ့စစ်ဆိုတာအသက်နဲ့ရင်းရတဲ့ကိစ္စပဲဒါအောင်မင်းကဘာဖြစ်လို့တုံ့လုံနေရတာလဲဒီကမှနဲ့တရားသူရရဲ့စကားဝိုင်းမှာဝင်းမပါမနဲ့ငြိမ်နေတဲ့မျိုးဆောင်တက်မူကြီးကရုတ်တရက်ရေးချလိုက်တယ်။တက်မူကြီးဘာလို့သဘောကျပြီးရှိတာလို့ကပတင်ဒီကမှစိုးရိမ်နေတာကိုသဘောကျလို့ပါ။နာဂန်တော်မူပြောသလိုပဲအခုငါတို့ဟန်တာဝရီနဲ့စစ်ဖြစ်နေတယ်။သူတို့ကငါတို့အနိုင်ရဖို့အတွက်ဏီပေါင်းစုံနဲ့ကြိုးစားနေမယ်။အဲ့ဒီအတွက်ငါတို့ကလည်းဏီပေါင်းစုံနဲ့ကြိုးစားယူမှာပဲ။မင်းလည်းရွေးစဉ်ရဲမှတ်၅ရောက်ခေါ်ပြီးတော့မာရီယာကိုသွားခဲ့။ဟိုဒါကမင်းတေမာကြောက်နေလို့လား။ငါမင်းကိုအမိန့်ပေးတယ်မာရီယာကိုရန်သူလက်ထက်ကနေတွားခဲ့ပါအဲ့ဒီအတွက်အမြန်ဆုံးစီစဉ်ပါဟုတ်ကဲ့ဒီကမှာကဝန်လင်းဟန်နဲ့ခေါင်းညိနေတက္ကနအကြမ်းမညှိုးငယ်နေတဲ့သူ့မျက်လုံးအစုံအယောင်တစ်ပြည့်ပြည့်တက်လာတယ်စိန်ကောင်ဟန်ကိုမျက်လုံးအနှံ့မှာတွေးရပါတော့တယ်မင်းသေးမာကိုကြောက်နေလို့လားမင်းသေးမာကိုကြောက်နေလို့လားမင်းသေးမာကိုကြောက်နေလို့လားတမူးကြီးရဲ့စကားကိုနားမှာအချင်းချင်းပြန်ချားတယ်ခံပြင်းနာခြင်းနဲ့ဝေဒနာဖြတ်ခနဲပေါ်လာပြီးဒီကမှာကအန်တင်းင်းကျိတ်တယ်လက်သေးနှစ်ဘက်ကိုကြည့်ကြည့်ပါအောင်ဆုပ်ပြီးတော့ရင်မှာလှုပ်ရှားလာတဲ့ဝေဒနာတွေကိုတင်းခံတယ်တမူလေးကျွန်တော်တို့အစင်းစင်းဖြစ်နေကြပါပြီမௌတမကနေပဲချင်းထွက်မယ်ဆိုတာမင်းရှိပါအနားမှာရှိနေတဲ့သွေးတောက်ကြီးပညာရဲ့မိသံကိုကြားရတယ်ဒီကမှာကခေါင်းကိုပညာဘက်ကိုဖြင်းချင်းစွာနဲ့လှည့်တယ်ဆုံးမချက်ပါတဲ့သူ့တုံ့ပြန်စကားကိုစောင့်နေတဲ့ပညာကိုတစ်ချက်ကြည့်ပြီးတဲ့နောက်ခေါင်းငင်ဘော်ကိုမော့ကြည့်တယ်ခေါင်းငင်ပြပြမှာခြေကလေးတွေခြေပြန့်ထားတဲ့ပမာလင်းလန့်နေပါတယ်ခြေရီစားကအမီးထောင်စား90ခြေကိုတိတာထင်ရှားစွာတွေ့ရတယ်ငါတို့အခုပဲထွက်ကြမယ်ပညာအားလုံးသွားကြမယ်ဒီကမှာကပညာပါဝင်လေရွေးစဉ်ရင်မဲ့9ယောက်ကိုဖြတ်ခနဲလှမ်းကြည့်တယ်အဲ့နောက်လေးစိတ်ကိုဥတီပြီးခြေလက်ကြဲကြဲလှမ်းလို့လျှောက်တယ်။ပညာတို့လည်းရွေးစဉ်၅ယောက်ကဒီကမိုင်းရဲ့နောက်မှာထက်ချက်မကွာလိုက်ပါတယ်။လေးစိတ်မှာကြိုတင်စီစဉ်ထားတဲ့အတိုင်းလေးစင်းအသင်ရှိနေတယ်။ဒီကမိုင်းကလေးသမားကိုလေးချွန်တန်နဲ့အချက်ပေးလိုက်တယ်။ချက်ချင်းပဲလေးသမားစီကတုံ့ပြန်လေးချွန်တန်ကိုကြားရပါတယ်။လေးဘော်ကိုတက်ကြမယ်။လေးဝမ်းထဲမှာလော်တက်တည်ရှိတယ်။ငါတို့အားလုံးကိုလေးကိုလှော်ကြရမယ်။အခုချိန်ကရေစင်းချိန်ဆိုတော့ငါတို့လေးကိုခတ်တွတ်လှော်ရမယ်။အပြန်ညရင်လည်းရန်သူလက်ကရုံထွက်အောင်မှာဆိုတော့လေးကိုခတ်တွတ်လှော်ရမှာပဲ။မင်းတို့ကလေးချင်းသားကြားနေတဲ့လူတွေဆိုတော့ငါရှည်ရှည်ဝူးဝူးမပြောဘူးအခုပွဲကငါတို့အသက်နဲ့ရှင်ရမယ်ပွဲပဲဒီကမှာကမတူးမချေပြောတယ်။ပညာတို့ငါရောက်လေးဘော်ကိုတက်ပြီးကြတာနဲ့သူလေးဘော်ကိုတက်တယ်။ဘေးပိုင်းမှာရှိနေတဲ့လေသမားရဲ့ရှေ့မှာဝင်ထိုင်လိုက်တယ်။ကဲထွက်မယ်။မင်းကန်ရမယ်ကန်ကိုသိတယ်နော်။ကန်ခဲ့တဲ့နေရာမှာလေနဲ့တူမင်းနေခဲ့ရမယ်။အဲ့ဒီချိန်မှာမင်းကိုမင်းလုံချုံအောင်ကာကွယ်ရမယ်။ပြီးတော့ရန်သူစကန်နေရာနေငါတို့ပြန်ထွက်လာရင်လည်းဘေးကင်းကင်းနဲ့မௌတမကိုရောက်နိုင်ဖို့အတွက်ကြိုးစားပြီးပို့ဆောင်ပေးရမယ်။လေသမားစီကဟင်းငနဲ့မြည်သွားတဲ့အသက်ရှူတန်ပြင်းပြင်းကိုကြားရတယ်။သူ့ရဲ့စကားကလေသမားအတွက်မခံကျင်စရာဖြစ်သွားမှန်းဒီကမှသိလိုက်တယ်။ဒါပေမဲ့သူကမသိလိုက်မသိပါသာหนีလိုက်တယ်။လူခုနှစ်ယောက်ပါတဲ့လေကမော်ဒမစိတ်ကန်းကရှိုးဝတ်တိတ်ဆိတ်စွာနဲ့စတင်ထွက်သွားတယ်။လော်တန်နဲ့ရေပြင်ထီထွေတန်ကညင်သာထုတ်တိပြီးမြဲညကတိတ်ဆိတ်လုံးတော့ကြားသာယုံပေါ်ထွက်နေပါတယ်။လင်းငယ်ဟာရန်သူတွေစကန်းချထားရာမြို့မြောက်ဘက်စီကိုဦးတည်ထွက်သွားနေတယ်။ဒီကမှကအဆူရှာအယောင်လက်နေတဲ့မျက်လုံးအစုံနဲ့မိအောင်လေးလေးပေါ်ထွက်နေတဲ့ရန်သူစကားဘက်ကိုကြည့်တယ်။အဲ့နောက်ညမှာအောက်မှာပဲခန်းညားထဲဝါရှိတဲ့မௌတမဘက်ကိုကြည့်တယ်။မௌတမမျိုးကွက်ကတပြေးပြေးဝေးကြံရစ်တယ်။ဒီကမှာရဲ့လေကရန်သူစကန်းချထားတဲ့ဘက်ကိုရောက်တဲ့ရောက်လာတယ်။
တမူတို့ရှေးနာအခွေလေးမှာလေးပွားဆင်းပြီးဂုံးပေါ်တက်ရလိမ့်မယ်အဲ့ဒီရှေးစီကိုလေးနဲ့သွားရင်ရန်သူလက်တဲ့ကိုကူထိုးအပ်လိုက်သလိုဖြစ်သွားမယ်ဟုတ်ပြီလေအဲ့ဒီခွေမှာလေးဆိုင်လိုက်တော့လေသမားကဂန်းခွေတစ်ခုမှာလေးကိုထိုးဆိုင်တယ်ဒီကမှနဲ့ရဲမက်ငါးဦးတို့ကဂုံးပေါ်ကိုလင်းမြန်စွာနဲ့တက်လိုက်ကြတယ်ဂုံးပေါ်ကိုရောက်ချင်းမှာပဲအကာအွယ်ရှိရာတပ်ပိအောင်ခြုံတဲ့ဘေးကိုပြေးဝင်လိုက်ကြတယ်ဒီကမှကရန်သူစကန်းရှိရာကိုလမ်းကြည့်တယ်ဘေးမှာစကန်းကအတော်လှန်လှန်မှရှိတယ်မော်တော်ကမှန်ပြောင်းတဲ့လှမ်းကြည့်စဉ်ကတွေ့ရတဲ့မာရီယာရှိနေတဲ့အိမ်စုစုကလေးကပင်မစကန်းနဲ့အနေငယ်လှမ်းပါတယ်။ပင်မစကန်းမှာမီးရောင်တလက်လက်လင်းနေတဲ့နေရာကလင်း၊မောင်တဲ့နေရာကမောင်နေပြီမဲ့တဲအိမ်စုစုကလေးတွေရှိနေရာကတော့မီးရောင်ထင်းထင်းလင်းနေပါတယ်။ဟိုမှာကြည့်မီးရောင်လက်လက်ကလေးမြင်ရတာရန်သူရဲ့ပင်မတက်စကန်းဒီဘက်ကမီးထိန်လင်းနေတာကဈေးကူဆောင်လို့ထင်ရတယ်။ငါတို့လေမြင့်လေကနေဖြတ်ကျော်လာတဲ့အတွက်ငါတို့ခုရန်သူတက်စကန်းအနောက်ကိုရောက်နေတယ်။ငါတို့အနေနဲ့ရန်သူလက်ထဲရောက်နေတဲ့တုံ့ပန်းကိုကယ်ပြီးပြန်လာရင်မြင့်လေကိုပြန်ထွက်ရမယ်။မော်ရမြန်ကန်းနဲ့မနီမွေးကနေမုတ်တမောက်ပြန်ရမယ်။သွားမယ်လမ်းကြောင်းကိုကျွန်တော်သိပါတယ်တမူလေး။အေးအခုပွဲမှာငါတို့အသက်နဲ့ရင်းရမှာ။ငါတို့တတွေရန်သူလက်ထဲတုံ့ပန်းအဖြစ်ရောက်နေသူကိုအသက်နဲ့ရင်းပြီးတော့မှကယ်ရမှာ။တကယ်လို့များငါတို့လူကိုကယ်တဲ့အခါမှာငါသေးမဲဆိုရင်တော့ထားခဲ့ပြီးတော့ကယ်ရမယ့်လူကိုကယ်ပါ။ဟုတ်ပလား။ကယ်ရမယ့်လူကတခြားလူမဟုတ်ဘူး။မော်ရမြန်ကဆရာကြီး COD Torres ရဲ့တမီးပဲ။ဗျာ။ဒါဆိုရင်ဆရာမလေးမာရီယာကအခုရန်သူအဖမ်းစီခံထားရတယ်ပေါ့။ဟုတ်လားတမူလေး။ဟုတ်တယ်။ငါတို့တို့ရဲ့တာဝန်ကိုကြည်ကြည်ပုံပုံထမ်းဆောင်ကြစုငါတို့တို့ရန်သူစကမ်းမှာဘလို့အဖြစ်မျိုးနဲ့ပဲရင်ဆိုင်ရရင်ဆိုင်ရမိုးမလင်းငယ်ဒီကနေထွက်နိုင်မှုလေရှိရကိုအရောက်လာကြရမယ်ကဲရန်သူတွေရဲ့ဈေးကူဆောင်ကိုဝင်မယ်အထက်နိုင်ဆိုတွေ့တဲ့ရန်သူကိုမတက်မိအောင်တတိထားငါတို့ရဲ့ဆောင်ရွက်မှုမှာလူအသေးပြောက်အနည်းဆုံးဆိုရင်အကောင်းဆုံးပဲငါဆိုလိုတာသဘောပေါက်တယ်နော်ဒီနေရာမှာရှိတဲ့လူအများစုကဈေးဆရာတွေလူနာကိုပြုစုပြီးတဲ့လူတွေပဲလက်နက်ကန်အဆောင်အရှောက်တိတ်မြင်းများရှိမှာမဟုတ်ဘူးဟုတ်ကဲ့တမူလေးကိုယ်ပေါ်ရံမမူတဲ့လူတွေကိုကျွန်တော်တို့ကတမင်တသက်အနိုင်ကျင့်ပြီးမတက်ပါဘူးစိတ်ချပါဒီကမာကရန်သူစကားဘက်ကိုကြည့်ရင်းကပြောလိုက်တဲ့ဗညာရဲ့စကားကြောင့်အသာရပြုံးတယ်ပြုံးရင်းကလူကရှေ့ကိုတိုးထွက်တယ်တဲရင်စုစုမှာမီးရောင်တင်းတင်းလင်းနေပြီမဲ့လှုပ်ရှားမှုကိုမတွေ့ရပါဘူးတစ်ချက်တစ်ချက်မှာတဲရင်စုစုစီကညီးတန်နဲ့တူတဲ့အတန်ပေါ်ထွက်လာတာကိုသိသိချားရတယ်ဒီကမာနဲ့လက်ရွေးစင်ရဲမဲ့၅ယောက်ကတဲရင်စုစုရှိရာကိုခြေတန်းလုံးလုံးနေပြီးချင်းကပ်ပါတယ်တဲရင်စုအရှိဘက်မှာမီးဖို့တပူနဲ့မီးဖို့ရှိမှာထိုင်ပြီးရင်နှွေးချမ်းတောက်နေသူ၂ယောက်ကိုတွေ့ရတယ်မီးပုံရှိမှာထိုင်နေသူနှစ်ယောက်ကအထွေကူစီနဲ့ရှိနေမှာတယောက်ကတောင်ကိုငေးလို့တယောက်ကမြောက်ကိုငေးနေတယ်ဒီကမာကမီးပုံရှိမှာထိုင်နေသူနှစ်ယောက်ကိုတွေ့တာနဲ့အနီးမှာရှိတဲ့ပညာရဲ့ပခွန်းကိုလှမ်းပုတ်တယ်သူနဲ့ပညာတို့နှစ်ယောက်မီးပုံရှိကလူနှစ်ယောက်ကိုရှင်းမယ်လို့လက်ဟန်ပြတယ်ကျန်တဲ့ရဲမတ်တွေကိုနေရာမှာရက်နေဖို့အချက်ပြတယ်ပညာကဒီကမာဆိုလိုရင်းကိုနားလေသဘောပေါက်ဟန်နဲ့ခေါင်းကြီးပြတယ်ပြီးတဲ့နောက်ဒီကမာနဲ့အတူမီးပုံရှိမှာထိုင်နေသူနှစ်ယောက်စီကိုလက်ခနဲ့ပြေးဝင်တယ်ရှေ့ခနဲ့ပေါ်လာတဲ့လှူရှားမှုကြောင့်မီးပုံရှိမှာထိုင်နေသူတို့လှမ်းကြည့်ကြတယ်သူတို့စီပြေးဝင်လာသူနှစ်ယောက်ကရန်သူလို့သိပြီးအနားမှာချထားတဲ့ဓားကိုလက်လန်းစင်မှာပြင်းထန်တဲ့တိုက်ခိုက်မှုကိုခံလိုက်ရတယ်။ဒီလူနှစ်ယောက်စလုံးလေဝဲဆောင်ရိုက်ချက်တွေကြောင့်ခွေကနေလဲကြတယ်။ဒီကမာကလဲကြသွားသူနှစ်ယောက်စလုံးရဲ့မိချိုးတွေကိုနှိပ်တယ်။ပြီးတော့ဗညာနဲ့အတူအဲ့လူနှစ်ယောက်ကိုမောင်ရည်ထဲကိုဆွဲထုတ်လိုက်တယ်။မင်းတို့နှစ်ယောက်ဒီမှာစောင့်နေ။ဒီကမာကရဲမက်နှစ်ယောက်ကိုခတ်တူးတူးပြောတယ်။ရဲမက်နှစ်ယောက်ကသူတို့ကိုရန်သူနှစ်ယောက်နေရာမှာဟန်ဆောင်ပြီးစောင့်နေဖို့ခိုင်းစီကြောင်သိပြီးတော့ခေါင်းညှိလိုက်ကြတယ်။ဝင်းမေဒီကမာကဗညာနဲ့ကျန်တဲ့ရဲမက်နှစ်ယောက်တို့ကိုလန့်ချင်ရပြပြီးတော့မှတရင်စုစုစီကိုပြေးဝင်ပါတယ်ဆရာမလေးကိုလူခွဲပြီးရှာဒီကမှာဗညာတို့ပြောပြီးအရှိတ်တရင်စီကိုပြေးဝင်တယ်ဗညာနဲ့အကျန်းနဲ့ရင်မက်နှစ်ယောက်ကတယောက်တနေရာစီပြေးထွက်ကြတယ်ဒီကမှာပြေးဝင်တဲ့တရင်ကညီတန်တည်းပေါ်ထွက်နေရပါအဲ့ဒီတရင်တွေကိုဝင်လိုက်တဲ့အခါမှာအဖော်တယောက်နဲ့အတူဒန်ရရထားတဲ့လူတယောက်ကိုပြုစုကူးတာနေတဲ့မာရီယာကိုတွေ့လိုက်ရတယ်ပေါမဒန်ရရသူကိုစိတ်ထည့်ပေးနေတဲ့မာရီယာကခြေတန်ချတော့လှည့်ကြည့်တယ်အဲ့ဒီအချိန်မှာညာလက်မှာဒါဘဲလက်မှာပြောင်းလို့တဲ့နဲ့ခိုင်ထားတဲ့ဒီကမာကသူ့မနားကိုယောက်လာတယ်။ဟင်ဒီကမာဟုတ်တယ်မာရီယာ။ငါမျိုးရန်သူလက်ကနေကယ်ဖို့လာခဲ့တာ။လာငါနဲ့လိုက်ခဲ့ပြီးတော့ဒီကမာကတဲ့နဲ့ကိုခါချထိုးပြီးမာရီယာလက်ကိုဆွဲကင်လိုက်ပါတော့တယ်။မာရီယာကပင်သက်ချက်ကိုဖြင်းညင်းစွာနဲ့ရှိုက်တယ်။ပြီးတဲ့နောက်ဒီကမာဆုပ်ကင်ချင်းခံထားတဲ့သူ့မရဲ့လက်ကိုညင်သာစွာနဲ့ယုံပယ်လိုက်တယ်။ဂျေဇုပါဒီကမာဒါပေမဲ့ကျွန်မကိုကယ်ဖို့မလိုပါဘူး။ဘာဖြစ်လို့လဲမာရီယာ။မင်းကဘာအထိပဲနဲ့ဒီစကားကိုပြောတာလဲ။ကျမအခုအဖမ်းခံထားရတာမဟုတ်ဘူး။တမိန်တို့ကအကူကြီးလာတောင်းလို့ဒီမှာရှိတဲ့လူနာတွေကိုစေကူဖို့ကျမသဘောနဲ့ကျမလာတာ။ဒါကြောင့်ကျမကိုကယ်ဖို့မလိုဘူးလို့ပြောတာ။ဟင်။မင်းကသူတို့ကိုအကူကြီးမယ်ဟုတ်လား။မာရီယာကပြုံးတယ်။အဲဒီနောက်ခေါင်းကိုညင်သာစွာနဲ့ညိတ်တယ်။ဟုတ်ပါတယ်ဒီကမှာ။ဒီကမှာကမာရီယာမျက်နှာကိုစစ်စစ်ကြည့်တယ်။တဲရင်တွေမှာထုံးညိထားတဲ့မိကွက်အင်းမှာခြေလင်ဝင်းပနေတဲ့မာရီယာရဲ့မျက်နှာထင်ရှားစွာတွေ့ရတယ်။မာရီယာရဲ့မျက်လုံးစုံကမီးရောင်မှအယောင်တစ်ပြက်ပြက်လက်နေပါတယ်။မာရီယာနဲ့ဒီကမာတို့တယောက်ကိုတယောက်အပြန်အလှန်ကြည့်နေစဉ်မှာမာရီယာနားမှာရှိနေတဲ့အဖေါ်ကနေရာကနေထွက်ပြေးမပြုတ်ပါနဲ့မာရီယာကအဖေါ်ပြစ်သူလက်ကိုဖြတ်ခနဲဖမ်းဆုပ်ထားလိုက်တယ်
ဒီကိစ္စကိုကျွန်မရှင်းပြရစီရှင်ခဏလေးညင်ညင်နေပြီးပါမာရိယာနားမှာရှိနေသူကအသက်50ဝန်းကျင်အရွယ်ထုတ်ခိုင်တမာသူတယောက်ပါသူကဆွေးမကင်ဖြစ်နေတဲ့အမူအရာနဲ့ဒီကမာကိုကြည့်တယ်သူကကျွန်မအကူပါကျွန်မအဖမ်းခံထားရတယ်လို့ထင်ပြီးကယ်ဖို့လာတာသူပြောတဲ့စကားကိုရှင်းချလိုက်တယ်မလားဟုတ်ကဲ့ကြားပါတယ်ဆရာမလေးဒါဆိုရင်ပြဿနာပူရှုပ်သွားအောင်အော်လာဟေလာမလုပ်ပါနဲ့ကျွန်မတို့ပြန်ထွက်လိုက်ပါမယ်ဟုတ်ကဲ့ဆရာမလေးမာရီယာကဒီကမာကိုလှမ်းကြည့်တယ်အမောင်ကွယ်နေတော့ဒီကမာမျက်နှာမူရာကိုထင်ထင်ရှားရှားမမြင်ရပါဘူးဒါကြောင့်ဒီကမာအန်တနင်းကြိတ်ထားတာကိုမသိလိုက်ပဲရှိတယ်ပြန်မာတော့ဒီကမာမုတ်တမမှာကျွန်မအဖေရှိနေပြီဆိုတော့ဒဏ်ရာရတဲ့လူတွေအတွက်စိုးရင်စရာမရှိပါဘူးဒီမာကဆေးကုပေးမယ့်လူမရှိလို့ကျွန်မရှိနေမှဖြစ်မယ်ဒီကမာကမာရီယာကိုတစုံတရာပြောဆိုခင်မပြုတ်ဒါအယုတ်ကိုတင်းတင်းဆုပ်ကင်လိုက်တယ်မင်းပြန်မလိုက်ဘူးဆိုတော့ငါလည်းဘာမှမတတ်နိုင်ဘူးဒါပေမဲ့မင်းကိုစစ်တဲဆွဲသွင်းတဲ့အတွက်တမင်းကိုတော့ငါမချိနဲ့ဘူး तू ကကျမကိုအတင်းကျပ်ခေါ်လာတာမဟုတ်ဘူးကျမသဘောနဲ့ကျမလာတာဒါတက်ဒီယူလာတာဒီကမာတယောက်တည်းမဟုတ်ဘူးထင်တယ်ဟုတ်တယ်ငါတယောက်တည်းမဟုတ်ဘူးငါလူတွေပါတယ်ဒုက္ခပဲဒီစကန်ထဲမှာတယောက်နဲ့တွေ့ရင်လူသက်ပွဲကြီးဖြစ်သွားလိမ့်မယ်ကျမရှိမှတော့အဲ့လိုမလုပ်ပါနဲ့ဒီကမာကျမငါပြန်မှာပါငါပြန်မယ်မင်းတို့တမိန်ကဖန်းခေါ်လာတာမဟုတ်ပဲねမင်းတဘောနဲ့မင်းလာတာကိုသိခင်ငါမင်းကိုကယ်ဖို့မလာပါဘူးမင်းကျင်နေတဲ့နေရာမှာနေခဲ့ပါမှာရိယာမဟုတ်ဘူးလေကျမငါသွားမယ်စကားမဆုံးခင်မှာဒီကမာကနေရာကအလစ်ခနဲ့ထွက်တယ်အပြင်ကိုရောက်တာနဲ့အမောင်ကြီးတဲ့ဒိုးဝင်လိုက်တယ်အမောင်ကြီးတဲ့ကနေပြီးငှက်တကောင်အောင်မြေတံမျိုးပြုတ်လို့သူ့နောက်လိုက်တွေကိုအတန်ပေးပါတယ်မနီးမွေးကငှက်အော်တန်သုံးတန်ပေါ်လာတယ်ဒီကမာကနောက်တစ်ချိန်ထပ်ပြီးအတန်ပြုတ်တယ်သူ့စီကငှက်အော်တန်ပေါ်လာတဲ့မရှိမနှောက်မှာခြေဖို့နေမီပြေးလာတဲ့နေချားရတယ်ဒီကမာကဓာကိုအသိပြင်ပြီးစောင့်နေသူစောင့်နေခြင်းမှာမောင်ရည်တဲတဝင်လာသူ၃ယောက်ကိုတွေ့ရတယ်အဲ့ဒီ၃ယောက်ထဲမှာဗညာမပါပါဘူးဒီကမာကတတိယချင်းပြီးငှက်လို့អော်လိုက်တယ်ဇူးရှရနိုင်တဲ့ငှက်អော်တန်ကညာရုံကိုထွင်းပေါက်ပြီးပေါ်လာတယ်အဲ့ဒီတန်ကိုတုံ့ပြန်နေတဲ့အံမချားရအောင်ဒီကမာစိတ်မရှိနိုင်အောင်ဖြစ်လာတယ်သူနေရာကထွက်မယ့်အပြုမှာရုတ်တရက်ပေါ်လာတဲ့တန်ချင်းတိတဲ့အမိန်ပေးတဲ့နေကိုကြားရတယ်ဗညာရန်သူနဲ့တွေ့နေပြီမင်းတို့လေစိုက်ထားတဲ့စီကိုပြန်ကြငါဗညာကိုခေါ်ပြီးပြန်လာမယ်ကျွန်တော်တို့ငါမင်းတို့အမိန်ပေးနေတာလေးရထားတဲ့နေရာကသွားဆောင်မြ мян လို့ဒီကမာရဲ့နောက်လိုက်၃ယောက်တရားမျက်နှာတယောက်ကြည့်ရပြီးတော့နေရာကနေလှင်မြန်တွက်လက်စွမ်းနဲ့ထွက်သွားပါတယ်ဒီကမာလက်ထဲကသားယူကိုချစ်ချစ်ပေါင်းဆုပ်ကန်ပြီးတော့မှစောစောကကြားလိုက်ရတဲ့အတန်ပေါ်ထွက်လာရကိုမှန်းဆတယ်အဲ့ဒီတန်ကရှိတဲ့ဒေါ်ရန်ကပေါ်ထွက်နေတာဖြစ်ပြီးတော့အဲ့ဒီဒေါ်ရန်စီကိုခြေဖို့နေမိပြေးဝင်တယ်ဒေါ်ရန်အတွင်းမှာအသိပင်စုစုတီဝိုင်းရင်ထားတဲ့မြေခွက်လက်တစ်ခုရှိတယ်အဲ့ဒီမြေခွက်လက်မှာတော့လူနှစ်ယောက်ထားချင်းရှင်ခုတ်နေပါတယ်သူတို့နေရာပတ်လေမှာလူ၃ယောက်ကမိတို့တွေခြံပြီးရက်နေကြတယ်ဒီကမာကဓာရီပြန်နေသူ၂ယောက်ကိုကြည့်လိုက်တယ်အဲ့လို၂ယောက်ကဗညာနဲ့သမိန်တို့ဖြစ်နေတာကိုတွေ့ရတော့ရှင်ထိတ်သွားပါတယ်ဗညာတယောက်မကြခင်သမိန်ဓာချက်မိတော့မယ်ဆိုတာသူသိလိုက်တယ်ဒီကမာကဗညာနဲ့သမိန်တို့တိုက်ခိုက်နေတာကိုတစ်ချက်ကြည့်တယ်ပြီးတဲ့နောက်မြေပြင်ပေါ်တောင်ဆန်းဆန်းမြောင်ဆန်းဆန်းဆမ်းပြီးရှာတယ်ခဲနှလုံးကိုဆမ်းပြီးတာနဲ့ညာလက်ကဓာကိုဘဲလက်ကိုပြောင်းကင်တယ်ညာလက်အားသွားတာနဲ့ခဲလုံးတစ်လုံးကိုဆုပ်ကင်ပြီးတိုက်ပွဲပေးကမိတို့ခိုင်ထားတဲ့တယောက်ကိုလှမ်းပစ်တယ်ဒီကမာရဲ့လက်ထက်ကခဲလုံးကရှင်ပြင်းစွာပြေးထွက်ပြီးတော့မှမိတို့ကင်ထားသူကိုထိမှန်တယ်အဲ့ဒီလူကကင်ပြီးတော့မှအရိုက်ခံရသူပမာဘိုင်းကနေလဲကြတယ်ဒီကမာကဂျန်တဲ့ခဲလုံးတစ်လုံးကိုကောက်ယူပြီးဂျန်တဲ့မိတို့ကင်သမားကိုလှမ်းပြတယ်ခဲလုံးကအချိန်နဲ့ပြေးထွက်တယ်ဒီကမာခဲလုံးသွားရနောက်ကိုပြေးလိုက်တယ်ဒုတိယမိတို့သမားခဲလုံးစာမိပြီးမိတို့တခြားလူတခြားဖြစ်လို့လဲကြတယ်ဒီကမာကတတိယမိတို့သမားစီကိုပြေးဝင်တယ်အဲ့ဒီအချိန်မှာပဲပြန်လည်တိုက်ခိုက်နေတဲ့ဗညာနဲ့သမိန်တို့စီကနာနာချင်းချင်းအော်တန်တန်ထွက်လာတယ်အော်လိုက်သူကဗညာမှန်တိတာနဲ့ဒီကမာခြေလန်းတုံသွားတယ်တမူးလေကျွန်တော်ထားခဲ့ပါကျွန်တော်မနေရတော့ဘူးကျန်တဲ့လူတွေကိုခေါ်ပြီးပြေးဟေးမင်းလည်းမလုပ်ဘူးမင်းတမူးလည်းမလုပ်ဘူးငါဓာချက်ကိုခံနိုင်ခံစမ်းဗညာရဲ့အတန်းသမိန်ရဲ့အတန်းတွေကိုကြားရတယ်ဒီကမာကခါးချမထူထားတဲ့ပြောင်းတူကိုဆွဲထုတ်ပြီးသမိန်ကိုချိန်ရလိုက်တယ်သမိန်ကဗညာကိုတိုက်ခတ်ရတော့ရှေ့မတိုးနိုင်သလိုနောက်လည်းမဆုံနိုင်ပါဘူးဒီကမာရဲ့ပြေးခွင်းထဲမှာစင်စင်ကြီးမိနေသလိုရှိပါတယ်သမိန်ရဲ့ဓာချက်တစ်ချက်ဗညာဘုံကိုကြားတယ်ဗညာကလဲတော့ပြိုတော့မလို့ဆိုင်သွားပါတယ်ဒါပေမဲ့သူကတမင်ရှိကမဖေပါဘူးတမင်ရှိမလို့တောင်ပိတ်ကားထားတယ်ဒီကမာကဝင်ရောက်တိုက်ခတ်ခြင်းဖြင့်ဗညာရဲ့တက်ကိုမကယ်နိုင်တော့မှသိတယ်အခုချိန်မှာသူမရှောင်တင်းရင်နောက်ထပ်ရှောင်တင်းခွင့်မရတော့မှလည်းသိတယ်တမင်ရသူ့နောက်ကိုလိုက်ချင်းသူ့ကိုဖမ်းဆီးခြင်းတဲ့အတွက်ဗညာကိုပြင်းပြင်းထန်ထန်တိုက်ခိုက်နေတာဖြစ်ပါတယ်သူ့ကိုဖမ်းဖို့မဖြစ်နိုင်ရင်ဗညာကိုအတိမတ်ပဲနဲ့ထားကောင်းထားမယ်လို့တွေးမိတယ်တမူလီမြ мян ပြေးကျွန်တော်ဒီကမာအန်တင်းတင်းကြိတ်တယ်လက်ထဲကပြောင်းတူတန်းနဲ့တမင်ကိုပြင်နိုင်ပါရန်နဲ့မပြစ်ပဲနဲ့တွေးဝင်နေတဲ့သူ့ကိုသူသတိထားမိတယ်သူကခေါင်းတစ်ချက်ဆက်ခါပြီးနေရာကနေလှစ်ခနေပြေးထွက်သွားပါတယ်။ငါနေရာမှာတမိန်ဆိုရင်ငါအခုလိုရှောင်ပြေးတယ်လို့ပြေးပါမလား။တမိန်ကငါ့လိုမတွေ့ဝေဘူး။ယောက်ျားပီသားတယ်။ပြက်သားတယ်။ငါ့ကိုရန်သူပြင်းနေတွေ့ရင်သူကချမ်းသာဝင်ပြေးမှာမဟုတ်ဘူး။ဒီကမာကပြေးလွှမ်းကမျက်ရည်ဝဲလာတယ်။သူ့နေရာမှာသာတမိန်သာဆိုရင်ပြားတို့တနက်ကကြီးစံတစ်တောင်းနဲ့
ပြဿနာရှင်အောင်လောက်ကြိုက်မယ်ဆိုတာဒီကမှသိတယ်။မင်းကပြစ်ကွင်းထဲကိုရောက်နေပြီမဲ့ငါမပြစ်ရဘူးသမီး။မင်းနဲ့ငါတိုက်ပွဲမှာတွေ့ခဲ့ရင်အသေးကြီးတိုက်ခိုက်မယ်ရန်သူတွေလို့ပြောခဲ့ပြီမဲ့ငါမင်းကိုရန်သူလို့မမှတ်နိုင်ဘူးသမီး။ဒီကမှကအချီခွဲစာတွေ့ရင်ကလေရထားရစီကိုလှင်မြန်စွာပြေးတယ်။သူ့ရင်မှာနင်းနေတည်နာကျင်တဲ့ဝေဒနာတည်းရဲ့ပေါက်ဖွားလာပါတယ်။ငါ့ကိုခွင့်လို့ပါဗညာ။မာရီယာကဗညာရဲ့မျက်လုံးစုံကိုညင်သာစွာနဲ့ပိတ်ပေးလိုက်ပါတယ်။အနားမှာရှိနေတဲ့သမီးကတကူလုံးနေရာလွတ်မကျန်ထံရပလက်ပွားနဲ့ရှိနေတဲ့ဗညာကိုကြည့်ပြီးတော့တပ်ပြင်းရှည်ကြီးချလိုက်ပါတယ်။ညကတော့အဲ့ဒီလူကဒီကမှာဖြစ်တယ်ဆိုတာမသိလိုက်ဘူး။ကျုပ်စိတ်ထဲမှာတော့တနက်ကင်ထားတဲ့ရန်သူကကျုပ်ကိုမပြစ်ဘဲနဲ့ထွက်ပြေးသွားတဲ့အတွက်အံ့ဩနေတာ။ဟောအဲ့လူကသူ့အသက်နဲ့လဲပြီးခဲ့တဲ့တမူလေးဆိုတဲ့သူဟာဒီကမှာဆိုတာသိရင်။သမိန်ကစကားကိုအဆုံးမသတ်ဘဲနဲ့ရက်လိုက်တယ်။မာရီယာအသက်ကင်းမဲ့နေပြီဖြစ်တဲ့ဗညာရဲ့ကိုဘကူအဝတ်ပြူကိုလွှမ်းခြုံပေးရင်ကသမိန်ကိုပြက်ကနေလှမ်းကြည့်တယ်။သူကဒီကမှာဆိုတာသိရင်သမီးဘာလို့မှလဲအဲ့ဒါကျုပ်မသိဘူးကျုပ်ကဒီကမှာကအသက်ချမ်းသာခွင့်ပေးတယ်လို့ကျုပ်ကသူ့ကိုချမ်းသာခွင့်ပေးပါမလားလို့တန်တရားဖြစ်မိတယ်မာရီယာကသမီးရဲ့မျက်နှာကိုခက်ဆူဆူတစ်ချက်ကြည့်ရင်းကတပြင်းချလိုက်ပါတယ်သမီးတို့နှစ်ယောက်ကတယောက်ပေါ်တယောက်တလောက်တန်ရုံးစင်ကြီးကြတာစိတ်မြေပြင်မှာမျက်နှာချင်းဆိုင်မိရင်တော့တိုက်ခိုက်ဖြစ်ကြမှာမဟုတ်ပါဘူးသမီးကမာရီယာတွေးတင်ချက်အပေါ်မှာဘလို့မှမတုံ့ပြန်ပါဘူးသူကမောက်တမမျိုးဘက်ကိုငေးရည်နိုင်တဲ့အချိန်နဲ့ကြည့်နေတယ်သမီးမာရီယာကသမီးမျက်နှာကိုအခဲခတ်တယ်လို့ကြည့်နေရင်ကဒူးဒူးခေါ်တယ်။မာရီယာရဲ့ခေါ်တန်းကဒူးဒိတ်ညင်သာပြီးမဲ့အဲ့ဒီခေါ်တန်းကြောင့်သမီးဇက်ကနေဖြစ်သွားတယ်။ဘာလဲမာရီယာ။ဘာလဲ။သမီးဘာလို့စဉ်းစားနေရလဲ။ဒီကမှာချုပ်တို့စကန်နေကြအောင်ဝင်လာတာကိုစဉ်းစားမရလို့။ तू ကဒီလိုဆုံဆုံဆဆနဲ့ဝင်လာပြီးဘာမှမလုပ်ဘဲနဲ့ပြန်ထွက်သွားတာကိုအံ့ဩလို့။ तू ဘာအိဗယ်နဲ့ဒီလိုလုပ်တယ်လဲဆိုတာသိသိချင်းတယ်။မာရီယာကသမီးရဲ့ယောက်ျားပြီးသားချောမိုးတဲ့မျက်နှာကိုခက်ဆူဆူကြည့်ရင်ကတပြင်းချလိုက်တယ်။သူဘာဖြစ်လို့ဒီကိုလာတယ်လဲဆိုတာသမိန်စဉ်းစားလို့မရဘူးလားဟုတ်တယ်မာရီယာ तू ကကျမကိုကယ်ဖို့လာတာဘာဘလို့ကျမသမိန်တို့စီကိုရောက်နေတဲ့တဲ့ရင်မုတ်တမကယာသွားပုံပေါ်တယ်သူတို့ကကျမဒီကိုရောက်နေတာကအဖမ်းခံရတာလို့ထင်နေပုံရတယ်ဒါကြောင့်ဒီကမှာကကျမကိုကယ်ဖို့လာတာညကကျမနဲ့တွေ့တော့မှ तू အဖြစ်မှန်ကိုသိသွားတယ်ကျမသဘောနဲ့ကျမဟန်သာတွေကလူတွေကိုစီးကူဖို့လိုက်လာတယ်ဆိုတာသိတာနဲ့ तू ကပြန်ထွက်သမိန်နဲ့တွေ့တာပဲဩ तू ကမာရီယာကိုလာခေါ်တာကိုမာရီယာကဒီကိုရောက်နေတာအဖမ်းခံလို့မုံမန်းသေးတော့သူဘာပြောတယ်လဲတမိန်ကဖမ်းခေါ်တာမဟုတ်ဘဲနဲ့ကျမသဘောနဲ့ကျမလာတယ်ဆိုတာသိရင်သူကယ်ဖို့မလာပါဘူးတဲ့အဲ့ဒါပြောပြီးပြန်ထွက်သွားတာပဲတမိန်စီကပဲသက်ဆိုင်တဲ့တစ်ချက်တူတိညင်သာစွာနဲ့ပေါ်ထွက်လာတယ်သူကနားမှာရှိနေတဲ့မာရီယာကိုရီဝေးတဲ့မျက်လုံးစုံနဲ့ကြည့်တယ်အဲ့ဒီအချိန်မှာထူးခြားတဲ့အရေးတွေပါနေတာကိုမာရီယာသိပါတယ်တပြိုင်တည်းတည်းမှာပဲအမိမပေါ်တတ်တဲ့ခံစားချက်တည်းရဲ့သူမရင်ထဲကိုတိုးဝင်လာတယ်အဲ့ဒီခံစားချက်ကြောင့်ရင်ကညင်ညင်သာသာလှုပ်ခုန်လာတယ်ကျုပ်မာရီယာကိုတခုမေးချင်တယ်။မေးလေသမီး။ဘာမေးချင်လို့လဲ။ခွင့်တောင်းပြီးမှမေးရမယ့်မေးခွန်းအတွက်ဝင်လေးပြီးတော့သမိတ်နှုတ်ကဆွန့်အားနေတယ်။အတန်းကြာတဲ့အထိသမိတ်နှုတ်ကစကားတန်ထွက်မလာတဲ့အခါမာရီယာပြက်ကနေမျက်နှာပင်ပြီးကြည့်တယ်။မေးစရာရှိတယ်ဆိုဘာမေးမှလဲ။မေးလေသမီး။ကျမနားထောင်နေပါလေ။အော်အင်းဟိုလေဒီကမာကမာရီယာကိုဟုတ်ကဲ့ပြောပါ။ဒီကမာကကျမကိုဘာဖြစ်လို့လဲ။တိတ်စိုးရိမ်နေပုံထောက်တော့သူမာရီယာဘုံမယိုးသားဘူးနဲ့တူတယ်။ဒီကမှာကမာရီယာကိုချစ်နေတာများဖြစ်မလားလို့မာရီယာရဲ့မျက်လုံးစုံကပြူးကျယ်ဝိုင်းဆက်သွားတယ်။သူမကအာအသက်သက်နိုင်တဲ့အကြည့်နဲ့သမိန်ကိုကြည့်တယ်။ကြည့်နေရင်ကပဲသူမရဲ့မျက်နှာအမူအရာကအပြောင်းလဲတွေပေါ်လာတယ်။မဖြစ်နိုင်ပါဘူး။ဒီကမှာကျမအကူပါ။အကူတယောက်အနေနဲ့သူကကျမကိုကယ်ဖို့လာတာ။သူ့အနေနဲ့ကျမကိုဒီစစ်ကြီးထဲမှာမပါစေချင်ဘူး။စစ်နဲ့ဝေးတဲ့နေရာမှာပဲရှိနေစေချင်တာ။မာရီယာရဲ့စကားကိုကြားမှတော့သမိန်ကပြုံးတယ်။သူကလည်းမာရီယာကိုစစ်ကြီးထဲကိုမပါစေချင်ပါဘူး။ဒီမှာအရေးပေါ်စေကူးသားနေတာလေးပြီးရင်မာရီယာကိုမော်ရိုင်းမြန်ပြန်ပို့မှာပါမာရီယာကပြုံးတယ်ပြုံးရင်းကခေါင်းဆက်ခါတယ်ကျမဒီကလူနာတွေကိုပြစ်ပြီးတော့မော်ရိုင်းမြန်ကိုမပြန်နိုင်ပါဘူးကျမဘသူကမှအတင်းချက်စေကူးခိုင်းလို့မရတယ်လို့စေမကူပါနဲ့လို့လည်းတားလို့မရပါဘူးဒီစကားဒီကမှကိုမာရီယာပြောလိုက်သေးလားမပြောလိုက်ပါဘူးဒါပေမဲ့ကျမမှာဒီသဘောထားရှိတယ်ဆိုတာသူသိသွားတယ်အဲ့ဒါကြောင့်လဲသူဒီကိုဆုံဆုံဆာနဲ့ဝင်လာခဲ့ပြီးတော့ဘာမှမလုပ်ဘဲနဲ့ပြန်သွားတာပေါ့တမင်ကစကားပြောရင်းကတဲတဲ့ပြင်ကိုထွက်မယ်ဆိုတဲ့သဘောနဲ့မာရီယာကိုလက်ခံပြတယ်။မာရီယာကအပေါ်အင်ကြီးပြူကိုချွတ်လိုက်ပြီးတော့မှသမိန်နဲ့အတူတဲပြင်ကိုထွက်တယ်။မာရီယာတဲပြင်ကိုဘေးချင်းရှင်ထွက်ရင်ကခေါ်လိုက်တဲ့သမိန်တန်ကတုံရင်သလိုရှိတယ်။ဟုတ်ကဲ့သမီးဘာပြောမလို့လဲ။ကျုပ်သိပြောချင်တဲ့စကားတခုကိုပြောမလို့ပြောပါ။မာရီယာကလမ်းလျှောက်နေရင်ကသမိန်ပြောလာမယ့်စကားကိုနားဆွင့်တယ်။သမိန်စီကစကားတန်ပေါ်မလာတဲ့အခါမျက်မှောင်လေးမတိမကျကျုပ်လို့လှဲ့ကြည့်လိုက်တယ်။သမိန်ဘာပြောချင်လို့လဲပြောစရာရှိရပြောလေ။ဟုတ်လေကျုပ်ကျုပ်မာရီယာကိုမြင်တာရှိတယ်။ကျုပ်မာရီယာကိုချစ်မိလို့လက်ထပ်ခွင့်ပေးပါ။တမိန်ရဲ့နှုတ်ကထစ်ထစ်ငုံငုံနဲ့ထွက်လာတဲ့စကားကိုအကြားမှာတော့
မာရိယာမျက်လုံးစုံကပြူးကျဲဝိုင်းဆက်သွားတယ်။တပြိုင်နက်တည်းမှာပဲသူမရဲ့ရှင်ကတသိသိနဲ့ခုံလာပါတယ်။မြို့ဆောင်တမူကြီးပေါလို့စီစာစစ်မျက်နာကဒင်းမဟန်နဲ့ရေးရထင်းနေတယ်။သူကသူ့ရှိမှခေါင်းကုန်ပြီးရက်နေတဲ့ဒီကမာကိုကြည့်ပြီးတော့တောက်တစ်ချက်ပြင်းပြင်းခေါက်လိုက်တယ်။ဒီကမာဟုတ်ကဲ့အမင်းရှိပါတမူကြီး။မင်းဟန်တာရီတက်တဲ့ဆွန့်စောစောဝင်ခဲ့တာဘာကြောင့်လဲ။မာရိယာကိုခဲ့ဖို့မလား။အခုတော့မင်းကမာရိယာကိုမခဲနိုင်ရောမကောက်ဘူး။နောက်လိုက်တယောက်ကိုပါရန်သူလက်ထက်အပ်ခဲ့တယ်။မင်းကမာရီယာကိုခေါ်နိုင်ရင်သားနဲ့မခေါ်ခဲ့တာဆိုဟုတ်လားဟုတ်ပါတယ်သူ့ကိုကျွန်တော်အတင်းဖမ်းခေါ်ရမယ်ဆိုရင်ခေါ်လို့ရပါတယ်ဒါပေမဲ့သူကသူ့သဘောနဲ့သူဟန်တာရီရဲမှတ်တွေကိုစီးကုပေးနေတယ်ဆိုတော့ကျွန်တော်လက်လျှော့ပြီးပြန်လာခဲ့ပါတယ်ကျွန်တော်မျိုးဒီတိုင်းတက်တောင်တက်တာနဲ့ပြန်လာခဲ့တာမဟုတ်ပါဘူးအသက်ဆုံးပြီးပြီးခဲ့တာပါမင်းဘာပဲပြောပြောဖြစ်ပျက်ခဲ့တာအားလုံးကိုပြန်စဉ်းစားကြည့်မင်းငါ့မိန်းကိုဖီဆန်တာထင်းထင်းရှားရှားပေါ်နေတယ်အခုမင်းလုံလိုက်တဲ့အလုပ်ကဟန်တာရီကိုအကျိုးပြုလိုက်တာနဲ့တူနေပြီကျွန်တော်အဲ့လောက်ထိမစဉ်းစားပါဘူးကျွန်တော်တို့ကမာရီယာဖမ်းခံထားရတယ်ထင်ပြီးသွားခဲ့တာမာရီယာကသူ့သဘောနဲ့သူဟန်တာရီတက်တဲ့ရောက်နေတယ်ဆိုလို့ကဲစရာမလိုတာနဲ့ပြန်လာခဲ့တာပါဒါကျွန်တော်အနေနဲ့လုံတင်တဲ့အလုပ်ကိုလုပ်လိုက်တယ်လို့ပဲထင်မိပါတယ်စီဇာစကဒီကာမာကိုစိမ့်စိမ့်ကြီးကြည့်ပြီးတော့စပွဲကိုလက်ဝါးနဲ့ဘုံကနေမြောင်ပုတ်လိုက်တယ်ပြီးတဲ့နောက်သူကဒီကာမာကိုလက်ညှိုးငေါငေါထိုးပြီးတဲ့နောက်မင်းကသစ္စာပေါက်တယောက်ပဲမဟုတ်ဘူးကျွန်တော်သစ္စာမပေါက်ဘူးမင်းကမௌဒ္ဓမဘုရင်ကိုသစ္စာခံထားတာအခုမௌဒ္ဓမရဲ့အရေးကိစ္စကိုမဆောင်ရွက်တာကသစ္စာပေါက်တာမဟုတ်လို့ဘာဖြစ်မလဲပြောပါဦးစစ်သားကောင်တယောက်အနေနဲ့ကျွန်တော်လုံတင်တာကိုလုပ်ခဲ့တာပဲကျွန်တော်မာရီယာကိုခေါ်တယ်။ तू ကလူနာရီကိုထားခဲ့ပြီးတော့မလိုက်နိုင်လို့မလိုက်ဘူး။ဒါနဲ့ပဲပြန်လာရသလား။ तू အတင်းဆွဲခေါ်ခဲ့ပေါ့။ကျွန်တော်အဲ့လိုမလုပ်နိုင်ဘူး။ तू ကမௌဒ္ဓမရဲ့လက်ပါစီမဟုတ်ဘူး။တစ္ဆာကမဟုတ်ဘူး။ဒါကြောင့် तू သဘောနဲ့ तू နေခြင်းကနေခွင့်ရှိတယ်။ဟေးအခုချိန်ကဆစ်ဖြစ်နေတဲ့အချိန်ကွာ။ तू ကဒဏ်ရာရထားတဲ့ရန်သူတပ်သားတွေကိုစေးထည့်ပေးနေတာ။ဒီရန်သူတပ်သားတွေစေးကုမခံရဘဲနဲ့တည်သွားရင်ငါတို့အတိုင်းပဲအင်အားရော့မသွားဘူးလား။ဒီကမာကခေါင်းကိုတတ်တပ်ပအောင်ခါပြီးနေရာကထားတယ်။ तू ကစီးစားရဲ့ရှိကနေဖြတ်ကနေထွက်တယ်။ဟေးနေစံငါမင်းကိုသွားဖို့မပြောသေးဘူးမင်းဘာဖြစ်လို့ထွက်သွားရတယ်ဒီကမာကစီဇာစ်ကိုစကားလည်းမပြောဘဲနဲ့နန်းတော်ရှိရာဘက်ကိုရှောက်တယ်အဲ့လိုရှောက်ခင်ကဗညာကြောင့်ကိုစဉ်းစားတယ်ဗညာကပြင်းထန်တဲ့ဓာတ်တန်နဲ့သေဆုံးသွားခဲ့ပြီဒီလိုသေဆုံးရတဲ့အတွက်သူအပြစ်မကင်းဘူးသူကိုယ်တိုင်ကဗညာကိုတတ်လိုက်တယ်လို့စိတ်မှာခံစားရတယ်ဗညာနဲ့ပတ်သက်ပြီးမိမိမှာစိတ်ထိခိုက်ခံစားနေရစဉ်စီဇာစ်ကအပြစ်တင်စကားပြောလာတဲ့အတွက်မကန့်ရနိုင်ရှိမိရတယ်ဒါကြောင့်သူကစီဇာစ်ကိုအတိုက်ခံပြောခဲ့ဆန့်ကျင်ခဲ့တယ်အဲ့ဒီအတွက်သူနောင်တမရပါဘူးဒီကမာခေါ်တဲ့ကြောင့်ဒီကမာလှည့်ကြည့်တယ်လေစိတ်ကိုဆင်းလာနေတဲ့နာဂရုံတမှုကိုတွေ့တာနဲ့သူကတုံ့ငနေရက်တယ်။ဘယ်လိုသွားမလို့လဲ။ဘယ်မင်းမြတ်ရှိကိုဝင်ပြီးအပြစ်ဝန်ခံမလို့။ဘာပြောတယ်။ဘာအပြစ်ကိုဝန်ခံရမှာလဲ။ဒီကမာကသူဟန်တာရီတက်တီတက်ချထားရကိုခိုးဝင်ခဲ့ပုံ။မာရီယာကိုကယ်ဖို့ကြိုးစားခဲ့ပုံ။မာရီယာကသူမရဲ့သဘောနဲ့ဟန်တာရီတက်ထဲမှာရောက်နေကြောင်းသိရတဲ့အခါနောက်ကြောင်းပြန်လဲခဲ့ပုံကိုပြောပြတယ်။မာရီယာကမင်းနဲ့တွေ့ရတော့ပြန်မလိုက်ဘူး။ဟုတ်လား။ဟုတ်တယ်တီဟ။သူကလူနာကိုထားခဲ့ပြီးမလိုက်နိုင်ဘူးဆိုတာငါသိတယ်။ဒါကြောင့်အတင်းချက်မခေါ်တော့ဘူး။နာဂနာမူကမျက်မှောင်ကျုပ်လိုက်တယ်။သူကဒီကမာကိုစူးစိုက်စိုက်ကြည့်တယ်။ခဏကြာမှသူပြုံးတယ်။မင်းကမာရီယာမလိုက်နိုင်ဘူးဆိုတာနဲ့ထားခဲ့တဲ့အတွက်ငါဘာမှမပြောချင်ဘူး။အဲ့ဒီကိစ္စအတွက်နဲ့ငါတို့ဘက်ကသူရဲ့ကောင်းတယောက်ကြာဆုံးခဲ့တာတော့မကောင်းဘူး။အေးအဲ့ဒါကြောင့်ငါဘရင်မင်းမျက်စီမှာအပြစ်ဝန်ခံမှုထွက်လာတာ။နာဂနာမူကခေါင်းကိုညင်းသားစွာခါတယ်။သူကတပြင်းချပြီးဒီကမာရဲ့ပခုံးပေါက်လက်တင်လိုက်တယ်။မင်းလှုပ်တင်တဲ့လှုပ်ကိုလှုပ်လိုက်တာမို့လို့ဘရင်မင်းမျက်ကအပြစ်တင်မှာမဟုတ်ပါဘူး။မျိုးဆောင်တမှုရဲ့စကားကြောင့်စိတ်မကောင်းဖြစ်မနေနဲ့လာငါနဲ့လိုက်ခဲ့။ဘယ်လိုလိုက်ခဲ့ရမှာလဲ။ဟိုဘကန်းကိုသွားမလို့မောရမြိုင်စာဟန်တာပရီကိုတစ္ဆာခံလိုက်ပြီဆိုတော့ငါတို့ဟိုဘကန်းကိုသွားတဲ့အခါရန်သွေးပြစ်တတ်မှတ်ခံရလိမ့်မယ်။ဒါကြောင့်ဟိုဘကန်းကိုသွားတာကအန်နေတော်တွေကိုတိုးဝင်တာပဲ။ဒါကြောင့်မင်းငါနဲ့အဖို့လိုက်ခဲ့။ဒီကမာကနာဂနမှုကိုခေါင်းကြီးပြတယ်။မင်းတယောက်တည်းသွားမယ်ဆိုရင်ငါကမနေပါဘူးလိုက်ခဲ့မှာပါ။အန်နေတော်တွေကိုတယောက်တည်းတိုးဝင်သွားလို့ဘယ်ဖြစ်ပါမလဲ။နာဂနမှုကရီးတယ်။ရင်းကဒီကမာနဲ့တွဲပြီးလေစိတ်ကိုဆင်းပါတယ်။လေစိတ်မှာလင်ငယ်ဒီအဝင်ထွက်ရှုပ်နေတာကိုတွေ့ရတယ်။လေစိတ်ကိုလမ်းကြည့်ရင်ကဒီကမာကမျက်မှောင်ကျုပ်တယ်။ဒီနေ့လေဝင်ထွက်တော်တော်ရှုပ်ပါလားမြို့တဲကိုရေခါတွေသွင်းနေရလို့ပါစစ်ပွဲကနောက်ဘလောက်ကြာမယ်မသိလို့ရေခါပြည့်နေဖို့လိုတယ်မလားဒီကမာကခေါင်းညိနေစစ်ပွဲကတော့ကြာမယ်ထင်ပါတယ်စစ်ပွဲမပြီးခင်ငါတို့နဲ့မောရမြန်ရံဘတ်ဖြစ်မယ်ငါတို့ပတ်ဝန်းကျင်ကအခွင့်အရေးသမားတွေဟန်တာတွေဘက်ကိုရောက်ကုန်လိမ့်မယ်ဘယ်သူဘက်တစ္ဆာပေါက်ပေါက်ငါတို့ကအရှင်သခင်အပေါ်မှာတစ္ဆာရှိဖို့လိုတယ်ဒီကမာငါတို့တည်တဲ့ဒီတစ္ဆာတရားကိုစုပ်ကင်ထားကြမယ်မောရမြန်ရဲ့စိတ်ကမ်းမှာအဆောင်ကြေထူနေတော့ဒီကမာနဲ့နာဂန်တော်မူတို့ကလေကိုမြင့်ညာဘက်ကိုလှော့တက်ပြီးတော့စိတ်ကဲမဟုတ်တဲ့တဏိတော်ကနေနေပြီးတော့မှဂုံးပေါ်ကိုတက်ပါတယ်။ဒီကမာကဖြက်လန်းကနေပြီးနာဂတော်မူကမောရမြန်မြို့တွင်းကိုခေါ်ခဲ့တယ်။မောရမြန်ကိုဘာလို့ဖို့လာတာလဲလို့မမေးတော့ဘူးလားဒီကမာ။မင်းငါခေါ်တဲ့စီကိုလိုက်ခဲ့ပြီးမင်းတလန်းလုံးဘာမှမမေးလို့ငါစီတယ်ထူးဆန်းနေတယ်။ချုံတော်တွေကထွက်ပြီးဂုံးမမော်တစ်ခုပေါ်ကိုတက်နေရင်းကနာဂန်တော်မူကမေးတယ်။ဒီကမာကနာဂန်တော်မူဘက်ကိုလှည့်မကြည့်ပဲနဲ့ပြုံးလိုက်တယ်။မောရမြန်ကိုဝင်ရင်အန်ဒီရရှိမှမသိရနဲ့ဆောဆောဆဆနဲ့လာတာအကြောင်းတူရှိလို့ဖြစ်ရမယ်လို့ငါတွေးတယ်။
မင်းကအပေါ်လို့မလို့တတ်တဲ့လူဆိုတော့မင်းလို့သမ ्या ကကိုယ်အရှင်သခင်အတွက်ပဲဖြစ်မယ်ဆိုတာလဲတွေးမိတယ်။ဒါကြောင့်မင်းုံကဘာမှမမေးတာပါ။နာဂနမုကမပြောမကြီးတည်ကြည်တဲ့မျက်နှာနဲ့ပဝန်းကျင်ကိုကြည့်တယ်။ပဝန်းကျင်မှာဖြတ်တန်းသွားလာသူမရှိရှင်းလင်းထိတ်ဆိတ်နေတာကိုတွေ့ရတယ်။ငါတို့ဆရာကြီး CND Torres ရဲ့အိမ်ကိုသွားကြမယ်။ဆရာကြီးကလိုအပ်တဲ့စီးတွေယူခိုင်းလိုက်တယ်။မော်တမမရေမတန့်လို့ဝန်ရှော့တဲ့လူတချို့ရှိနေတယ်။ဒါကြောင့်ဝန်ရောကအတွက်စီးလို့တယ်တဲ့။ကျိုတင်ကာကွယ်မှုတွေလုပ်တာကအကောင်းဆုံးလို့ဆရာကြီးကပြောတယ်။ဆေးရပါစေတယ်လေငါပဲသိမလဲဆရာကြီးကစာရေးပြလိုက်တယ်သူ့ဆောင်ဖာတီလက်ထက်သာအလိုက်လို့မှားလိုက်တယ်ဒီကမာကမိကွန်းဆက်မမီတော့ဘဲနဲ့တောင်ကုန်းတစ်ဖက်ကိုဖဲ့ဆင်းတယ်ခေါင်းစစ်တစ်ခုကိုလုံလာနဲ့ဒေါ်လာလေးတစ်ခုကိုတွေ့ပါတယ်တစ်ဖက်မှာတဲရင်စုစုတို့ရှိပြီးတော့တဲရင်တွေရဲ့နီးမှာခြံဝင်းကျည်ကြီးရှိပါတယ်ဒီကမာကအဲ့ဒီခြံဝင်းတဲ့ကိုဝင်းတယ်တတိတပင်းနေဝေဝေဆဆာပေါက်နေတဲ့ခြံဝင်းကျည်ကြီးအတွင်းမှာအမိုးချွန်းချွန်းနဲ့အိမ်တစ်လုံးရှိပါတယ်အဲ့ဒီအိမ်ကမာရီယန်နဲ့ဖခင်ပြည့်သူတို့နေထိုင်ရာဖြစ်ပါတယ်အမိုးချုပ်အရောက်ထမဖွင့်ထားတဲ့အစည်းအဝေးမှာဖာတီကိုတွေ့ရတယ်။ဖာတီကဒီကမာကိုတွေ့တာနဲ့နေရာကကြပြကြပြထလာတယ်။ဘာဖြစ်လို့လဲဟင်မင်းတို့ကဒီကမာကပြပြပြနိုင်တဲ့ဖာတီကိုလက်ကပြပါတယ်။အရင်မကြည့်ပါဘူးဆိုတဲ့သဘောနဲ့ခေါင်းခါပြတယ်။လက်မသွားတဲ့ဖာတီကျွန်တော်တို့ကဆေးလာယူတာ။ဆေးဟုတ်လား။ဟုတ်တယ်ဟောဒီမှာဆရာကြီးကဆေးရေးပေးလိုက်တယ်။နာဂနမူကတွေ့တဲ့ကစာကိုထုတ်ပေးပါတယ်။ဖာတီကလည်းစာကိုဖတ်ပြီးတဲ့နောက်ခေါင်းကြီးပြတယ်။ဒီစည်းတွေအခုပဲယူပေးပါမယ်ခဏဆောင်ပါဦးအန်နေကင်းအောင်အိမ်ထဲဝင်နေပါမဝင်ဘူးကျွန်တော်အမေစီကိုခဏသွားမလို့ဒီကမှာမင်းဒီမှာနေခဲ့ဟာမနေဘူးမင်းတယောက်တည်းရှောက်သွားလို့ဘယ်ဖြစ်မလဲငါပါလိုက်မယ်ဒီမျိုးထဲမှာငါရုပ်ဖြတ်ပြီးသွားလို့ရတယ်မင်းကသာရုပ်ဖြတ်လို့မရတာအန်နေမဖြစ်စေချင်မင်းဒီမှာပဲစောင့်နေငါအမေတို့ညီမတို့နဲ့တွေ့ပြီးတော့မှပြန်လာမယ်အမေနဲ့ညီမပဲလားဘယ်ကမလဲကွာငါချစ်သူနဲ့ပါတွေ့ရမှာပေါ့မင်းစေးယူပြီးအသင်စောင့်နေငါချက်ချင်းပြန်လာမယ်နာဂနမူကပြောပြောဆိုဆိုနေရာကအလက်ကနေထွက်သွားတယ်။ဒီကမာကဖာတီနဲ့တူအိမ်ထဲကိုဝင်လိုက်ပါတယ်။ဖာတီကဒီကမာကိုအိမ်ရှိခန်းမှာထားခဲ့ပြီးတော့ဆေးတွေသွလောင်ထားရကိုဝင်ပါတယ်။ဆေးဆရာကြီး COD Torres အလိုရှိတဲ့ဆေးတွေကိုအိတ်တလုံးနဲ့ထည့်ပြီးတော့မှအိမ်ရှိခန်းကိုပြန်ထွက်လာတယ်။မင်းတို့ဒီလိုလာတာသိအန်နေရများတယ်။အခုမောရမြန်ကဟန်တာရီနဲ့ပေါင်းလိုက်ပြီ။ကျွန်တော်သိပါတယ်ဖာတီ။ဒါထက်မာရီယာကိုတမိန်ကလာခေါ်သွားတာကြားပါလား။ရှက်ပိုင်းမဲ့ရှိပါသေးတယ်။တမိန်ကမာရီယာလိုက်ချင်မှလိုက်ခဲ့ဖို့ပြောတယ်။ဒါမဲ့သူကအမိန့်နဲ့လာတယ်ဆိုတာသိနေတော့မာရီယာကလိုက်သွားတယ်။ဟိုမှာလူနာတွေရှိနေတယ်မလား။ကျွန်တော်သိပါတယ်။မာရီယာနဲ့လည်းတွေ့ပြီးပါပြီ။သူ့ကိုသမိန်တို့ဖမ်းသွားတယ်ထင်ပြီးတော့ကဲဖို့သွားတာ။သူကသူ့သဘောနဲ့သူဆေးကုပ်ဖို့လာတယ်ဆိုလို့ကျွန်တော်မကဲဘဲနဲ့ပြန်ခဲ့တယ်။ကျွန်တော်တခုမေးချင်တယ်ပါတီ။ဘာလဲဒီကမှာ။ဘာမေးမှလဲ။ဒီကမှာကအောင်နှခန်းကိုတစ်ချက်ခိုက်တယ်။သူကစိတ်ကိုတင်းလိုက်ဟန်နဲ့ပင့်တဲ့တစ်ချက်ရှိုက်ပါတယ်။မင်းမေးမယ်ဆိုတာမေးလေကွာ။မာရီယာနဲ့တမိန်ကတယောက်ကိုတယောက်တိုင်ရုံးစင်ဖြစ်နေကြသလားဖာတီဖာတီကတွေ့ခင်နဲ့ဖြစ်သွားတယ်ခဏကြာတော့ဒီကမာကိုစူးစိုက်ကြည့်တယ်အဲ့ဒီနောက်ခေါင်းကိုညင်းသားစွာညှိလိုက်တယ်အေးအဲ့ဒီလူဖြစ်ပုံရတယ်မာရီယာကတမိန်ကိုမြေတားရှိလို့တပတ်ခန်းအရောက်စွန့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 ်လိုက်သွားတာပေါ့ဖာတီရဲ့စကားကိုအကြမ်းမှာတော့ဒီကမာငိုင်ကြသွားပါတယ်ဒီကိုင်နာကျင်တဲ့ဝေဒနာခံစားရဟန်နဲ့သူကခေါင်းငိုင်ချလိုက်တယ်ဖာတီကဒီကမာရဲ့လက်မောင်းတစ်ပတ်ကိုညင်းသားစွာနဲ့ဆုပ်ကိုင်တယ်အဲ့ဒီနောက်တစ်စုံတစ်ခုပြောမယ်အပြုဒီကမာကလက်ကပြလိုက်တယ်ကျွန်တော်ချိန်တတ်ပါတယ်ဖာတီမာရီယာနဲ့တမိန်ကိုကျွန်တော်သဘောတူပါတယ်သူတို့ပြောရွှေနေတာကိုကျွန်တော်မြင်ချင်ပါတယ်ဒီကမာကပြုံးပြီးပြောတယ်ပြုံးနေတဲ့သူ့ရဲ့မျက်လုံးအစုံမှာမျက်ရည်ရိပ်တွေကထင်နေပါတယ်ဟန်တာဝရီပဝန်းကျင်တစ်ခုလုံးတသိမ့်သိမ့်တုံသွားမတက်အောင်ပြင်းထန်ကြဲလောင်းတဲ့ပေါက်ကွဲတံကနင်းနေချက်အိပ်ပြုံနေတဲ့မာရီယာကိုလန့်ဖြန့်နိုးထသွားစေတယ်ပေါက်ကွဲတံကဆက်ကဆက်ကပေါ်ထွက်နေတယ်ပေါက်ခွဲတန်နေတဲ့အတူအော်တန်ဟစ်တန်အမိန်ပေးတန်စတဲ့အတန်ပလန်တွေကိုပါချားရတယ်။ချားရတဲ့အတန်တွေကြောင့်ပြင်းထန်တဲ့တိုက်ပွဲကြီးတွေဖြစ်နေပြီလို့တွေးမိပြီးမာရီယာအိယာကထတယ်။အဝတ်စားကိုတည့်ရအောင်ပြင်ဆင်ပြီးတော့ဒိန်းအပြင်ကိုထွက်ပါတယ်။အပြင်ဘက်မှာလက်နက်ခဲယမ်းတွေအမြောက်တွေတွန်းရွှေ့ပြေးလွှားနေတဲ့ဟန်တာရီရဲမတ်တွေကိုတွေ့ရပါတယ်။ဘာဖြစ်လို့လဲမုတ်တမရဲမတ်တွေကလာတိုက်လို့လား။မဟုတ်ပါဘူးကျုပ်တို့ကသွားတိုက်တာ။မုတ်တမကအသင်ပြင်ထားတဲ့အမြောက်တွေနဲ့ပြန်ပြစ်လို့သေကုန်တာမနည်းဘူး။ရဲမတ်တယောက်ရဲ့တုံ့ပြန်တဲ့ကိုမာရီယာကြားရတယ်။ရဲမတ်ကသေကုန်တာမနည်းဘူးလို့ပြောနေပြီမဲ့ဟန်တာရီရဲမတ်တွေကဆက်လက်နေတဲ့ပြင်ပြီးရှေ့ကိုတက်နေကြတယ်။သေခွင်းထဲကိုတင်းဝင်မဲ့ဟန်ရှိနေတဲ့ရဲမတ်တီကိုကြည့်ရင်ကမာရီယာစိတ်ပူသွားတယ်။အဲ့ဒီခါမှပဲပြည်တန်ခတ်တန်တွေကြားကပေါ်လာတဲ့မောင်းတန်စုစုကိုကြားရတယ်။ရုတ်တရက်ပေါ်ထွက်လာတဲ့မောင်းတန်ကဘလို့မောင်းတန်လို့မာရီယာမသိပါဘူး။အဲ့ဒီမောင်းတန်ပေါ်လာပြီးတာနဲ့ရှေ့ကိုတိုးသွားနေတဲ့ရဲမတ်တွေရုတ်တရက်တန့်သွားတယ်။ဒီနောက်မှာသူတို့ကဆက်လက်နေပစ္စည်းနဲ့အတူနောက်ဆုတ်လာကြတယ်။ဟန်တာရီရဲမတ်တွေအရေးမလာတော့တက်ဆုတ်လာကြပြီလို့မာရီယာသိလိုက်တယ်။အ
အဲ့ဒီတက်ဆုပ်လာသူတွေအနက်အချို့ကဒဏ်ရာရသူတွေကိုတွဲခေါ်လာတော့အပြင်ထွက်နေတဲ့မာရီယာတိုင်ရင်အတွင်းကိုပြန်ဝင်တယ်။သူမကပေါ်အင်းညစ်ပြူခါရှိကိုပြန်ဝတ်ပြီးအရေးပေါ်စေကူဖို့စီစဉ်ထားကိုဝင်လိုက်တယ်။ဒဏ်ရာရတဲ့လူနာတွေကိုခေါ်လာပါလေဆီယမလေး။ဒီကိုခေါ်လာပါဆီယမသူတို့ကိုကြည့်ပြီးပါမယ်။ရဲမက်တွေကဒဏ်ရာရသူတွေကိုတိုင်ရင်အတွင်းကိုဆွဲခေါ်ပြီးကိုပြစ်ဒီပမာတင်ထားလိုက်ကြတယ်။ဒဏ်ရာပြင်းပြင်းထန်ထန်ရလာတဲ့လူနာကဘယ်နှယောက်လဲ။အားလုံး9ယောက်ပါ။သူတို့အရင်ဆုံးစေကူသားပေးပါဆီယမလေး။ပြင်းထန်တဲ့ဒဏ်ရာတွေရထားတဲ့ရဲမက်9ယောက်ကိုကြောက်ပြီးတယောက်အနာကျင်တတ်တာစီဖို့ပထမဆုံးလောက်ကင်ပေးတယ်။ဒီနောက်မှာခွဲသိမ်းတဲ့ဒဏ်ရာကိုခွဲ၊ချုပ်သိမ်းတဲ့ဒဏ်ရာကိုချုပ်၊ဆေးထက်ပေးသိမ်းသူကိုဆေးထက်ပေးနဲ့မာရီယာတယောက်တည်းလက်မလဲနိုင်ဖြစ်သွားရတယ်။မာရီယာတယောက်တည်းအပြင်းထန်ဒဏ်ရာရထားသူ9ယောက်နဲ့အလုံရှုံနေစမှာတက်ပွဲကပြန်လာရှိတဲ့သမီးအနားမှာလာရက်တယ်။သမီးရဲ့နောက်မှာမိန်းကလေးတယောက်ပါလာတာကိုတွေ့ရတော့မာရီယာကမအားလက်တဲ့ကြားကမျက်မှောင်ချုပ်ပြီးကြည့်မိတယ်။ဒီမိန်းကလေးကမောရမြန်ကမိန်းကလေးတယောက်ဖြစ်တယ်ဆိုတာမော်တမမှာရှိတဲ့နာဂန်တော်မူတိရသူရရဲ့နှမမိဘုံဖြစ်တယ်ဆိုတာမှတ်မိလိုက်ပါလေ။သူကဒီကိုဘယ်လိုလုပ်ရောက်လာတာလဲ။မော်တမကိုလေတစင်းနဲ့ကူးနေတော့မြစ်ထဲမှာကင်းလဲနေတဲ့ရဲမက်တွေကတွေ့ပြီးတော့ဖမ်းခေါ်လာတာ။ရဲမက်တွေကဖမ်းခေါ်လာလို့ပေါ့အဲ့လိုမှမဟုတ်ရင်စောစောအတိုက်ပွဲမှာကြားညက်ပြီးကြီးတင့်ခံရပြီ။မာရီယာကအကြောင်းရင်းကင်းမဲ့ဆိုရက်နေတဲ့မိဘုံကိုအာအားသင့်ပြီးတော့မှကြည့်နေမိတယ်။မိဘုံကတရားရထားသူတွေကိုမျက်လုံးတစ်ချက်ဝေ့ကြည့်ပြီးတဲ့နောက်မာရီယာတယောက်နဲ့လောက်ကန်နေတာကိုဝင်ကူးညီးတယ်။မမတယောက်တည်းလောက်ကင်နေရတာပင်မန်းပါလေ။ကျမမမကိုကူမယ်နော်။မိဘကူမယ်ဆိုရင်တိတ်အဆင်ပြေမှာပဲ။ညီမအသွေးတန်ရဲဖြစ်နေတာကိုမကြောက်ဘူးနော်။ဟုတ်ကဲ့ကျမတိုက်တဲ့ခိုက်တဲ့အလုပ်တွေနဲ့ရင်းနှီးနေတော့ဒါမျိုးတွေကိုမကြောက်ပါဘူး။ဒီလိုကျမပဲအဝတ်သွားပေးလိုက်ပါမယ်နော်မမ။သမင်းကချက်ချင်းအပေးယူမျှသွားတဲ့မာရီယာနဲ့မိဘတို့ကိုကြည့်ပြီးပြုံးပါတယ်။အဲဒီနောက်သူ့တာဝန်ကိုသတိရပြီးတော့ဒဏ်ရာသူတယောက်ဒဏ်ရာကိုအဝတ်နဲ့စီနောင်ပေးနေတဲ့မိဘကိုလက်တို့လိုက်ပါတယ်။မာရီယာကိုကူညီရင်းနဲ့ကြုံမိတဲ့မိဘကိုဖြေပါတော့ညီမ။မင်းကလေတစင်းနဲ့မြစ်သေးကိုဘာထွက်လို့တာတော့မင်းကိုခေါ်လာတဲ့သွေးတောက်ကြီးကပြောတော့မင်းဒီပကန်းကိုကူးဖို့လှုပ်နေတာဆိုဟုတ်တယ်မောင်ကြီးကျမကမောင်ကြီးနဲ့တွေ့ရအောင်လို့ဒီပကန်းကိုလာခဲ့တာကျုံနဲ့တွေ့ရအောင်ဟုတ်လားဘာကိစ္စများရှိလို့တော့မောင်ကြီးကိုသတိပေးချင်တာရှိလို့မောင်ကြီးတယောက်တည်းမောရမြန်ကိုမလာပါနဲ့မောင်ကြီးတို့စီမှာထန်ရသူတွေများရင်စေဝါလိုမယ်အဲ့ဒီအတွက်မောရမြန်ကိုကူးပြီးယူမယ်ဆိုတာမௌတမအသိနေတယ်စေဝါလိုလိုယူရမယ်ဆိုရင်လေမောင်ကြီးကိုယ်တိုင်ထွက်ယူမယ်ဆိုတာကိုလည်းသိနေတယ်သားကြောင့်မောင်ကြီးမောရမြန်ပဲကူးတာနဲ့ဖန်းစီအောင်စီစဉ်ထားတယ်။မောရမြန်မျိုးစားကမောင်ကြီးတို့ဟန်တာဝရီကိုတစ္ဆာခံပြီးမဲ့မောရမြန်မှာမௌတမနဲ့နီးစပ်သူတွေကအများကြီးရှိနေတယ်။မိဘရဲ့စကားကိုနားထောင်ရင်းကသမီးကအသာအရပြုံးတယ်။ကျုပ်တို့အခုလိုဒုက္ခခံတာကိုကျေးဇူးတင်ပါတယ်။ဒါပေမဲ့ညီမတယောက်တည်းဒီဘက်ကိုလာတာတော့တိတ်ဆွန်းစားလို့ရရောက်ပါတယ်။ဒီလမ်းကကျမသွားနေလာနေကြလမ်းပါ။တယောက်တည်းလာလို့လည်းဘာပြဿနာမှမရှိဘူး။တယောက်တည်းပြန်လဲဘာမှမဖြစ်တော့ပါဘူး။သမီးကမိဘကိုကြည့်ပြီးတက်ပြင်းချလိုက်တယ်။ညီမအခုဒီကိုရောက်လာပြီးမှတော့လွယ်လွယ်နဲ့ပြန်ခွင့်ရမှာမဟုတ်ဘူးကျုပ်တို့ကကျမကိုဖမ်းထားမယ်ပေါ့ဟုတ်လားဖမ်းထားလိုက်ရပါတယ်ကျမဒီမှာနေရင်ကဟောဒီမမကိုကူညီနေလိုက်တာပေါ့အဲ့ဒါအကောင်းဆုံးပဲကျုပ်တို့ကဒီအပိုင်းအတွင်းမௌတမကိုရအောင်သိမှဆိုတော့မြို့သိမ်းပွဲပြီးမှပဲမင်းကိုမောရမြန်ရောက်ပို့ပြီးမယ်တမင်းကမိဘုံကိုဆွဆက်ကြည့်ရင်ကတည်ငင်တဲ့အမူအရာနဲ့ပြောတယ်မိဘုံကတမင်းကိုရည်ဝဲတဲ့မျက်လုံးစုံနဲ့ကြည့်ပါတယ်မာရီယာကတမင်းနဲ့မိဘုံတို့အပြန်အလှန်ပြောဆုံနေတဲ့စကားကိုနားထောင်တယ်တဆက်ထဲမှာပဲသူတို့နှစ်ယောက်ကိုအကဲခတ်ကြည့်ပြန်တယ်။မိဘုံနဲ့ပြန်လည်စကားပြောနေတဲ့သမီးရဲ့အမူအရာကရိုးရှင်းလာတယ်။သူ့အကြောင်းသူ့ပြောတွေကယူသားနေတယ်။ဒါပေမဲ့သမီးကိုတုံ့ပြန်ကြည့်ရှုပြောဆိုနေတဲ့မိဘုံကတော့အနေငယ်ထူးခြားနေတယ်လို့ထင်ပါတယ်။ရည်ဝေနဲ့ကြည့်တဲ့မိဘုံမျက်လုံးစုံမှာတန်ရုံးစီအငွေးသက်တွေကိုတွေ့နေရပါတယ်။ဟန်တာရီထက်တွေကိုဦးစီးအုပ်ချုပ်နေတဲ့တမင်းကြီးဘရင်တော်ချော်တင်နွေသားကမြင်းစီးပြီးရှိကဦးဆောင်လို့သွားနေတဲ့မော်အမတ်သမီးဘရူနောက်ကိုမြင်းတစည်းနဲ့လိုက်ပါတယ်။သမိုင်းနဲ့တမင်းကြီးရဲ့ကိုရတော်တပ်သားတွေကနောက်ကနေပြီးမြင်းကူစီနဲ့လိုက်ပါတယ်။အခုငါတို့မௌတမမျိုးအထက်ဘက်ကိုရောက်နေပြီနော်သမိုင်းဘရူ။မှန်ပါ။ရှေ့တခွေ့ဆိုရင်ကျွန်တော်မျိုးတို့တီဆောင်နေတဲ့ဝါးပေါင်ကြီးရှိရကိုရောက်ပါပြီ။ဝါးပေါင်တွေကိုမြစ်ထဲမျောချရလွှဲအောင်မြေကန်ပေးမှပဲလုပ်နေပါတယ်။ဒီနေရာကမௌတမမျိုးရဲ့အထက်ဘက်ဖြစ်ပြီးမြင့်ညာကြပါတယ်။ဘရင်တော်ကျော်တင်တော်ရဲ့သားကသမိုင်းဘရူရဲ့စကားကိုနားထောင်ရင်းကအကြောင်းအရာတစ်ခုကိုသိလိုဟန်ခေါင်းထောင်ကြည့်တယ်။နေရောငါတစ်ခုမေးပြရစီ။မင်းအခုစောင့်နေတဲ့ဖောင်တွေကမௌတမမျိုးဘက်ကိုမျောချဖို့ရည်ရည်ပြီးတော့မှစောင့်နေတာလား။မှန်ပါ။ဒီဝါးဖောင်တွေကိုမီးပေါင်ပြင်းနဲ့မျောချရပါမယ်။ဒါမௌတမရည်တက်ကိုဖျက်ဆီးဖို့အတွက်ပါ။ဒီဘက်ကနေငါတို့တက်စီကိုတစ်တီဝါးတွေတဲနေတာကော။တစ်တက်ဆောက်ဖို့ပါ။မௌတမမျိုးရုတ်တက်မြင့်ပြီးတော့မှပြလက်ရန်တရေပြေးတရေခိုးရီပါတဲ့တစ်တက်မှာအမြောက်လက်နဲ့တက်ဆင်ပြီးတော့မှရေလန်းကနေမௌတမမျိုးကိုချင်းကပ်ရပါမယ်။မီးပေါင်တွေကြောင့်မௌတမရည်တက်အပြက်မှာတစ်တက်ဖောင်ကြီးနဲ့မျိုးကိုချင်းကပ်ပြီးတော့မှတိုက်ခတ်ရင်မௌတမမျိုးစားမခံနိုင်ဘဲနဲ့အရှုံးပေးရပါလိမ့်မယ်။ဘရင်တော်ကျော်တင်တော်ရတာကသမီးဘရူရဲ့စကားကိုနားထောင်ပြီးတဲ့နောက်အခြေအနေအရအရရက်ကိုတွက်ဆကြည့်တယ်။သမီးဘရူရဲ့စီစဉ်မှုကထူးခြားကောင်းမွန်နေတော့အခုဒီချိန်မှာမௌတမကိုအောင်းနိုင်လိမ့်မယ်လို့တွေးမိတယ်။မ
မော်ဒမမျိုးရဲ့အထက်ဘက်တန်လင်းမြေနီးမှာရှိတဲ့ဝါပေါင်ဒီဆောက်လုံနေရာကိုရောက်မှာဘရင်တော်ကျော်တင်မြင်းပေါ်ကဆင်းတယ်။တမင်ကကိုရတော်တက်ကိုပတ်ဝန်းကျင်မှာဖြန့်ချပြီးတဲ့နောက်တမင်ကြီးဘရင်တော်နဲ့အတူဝါပေါင်ဒီလုံနေရာကိုလာရောက်ကြည့်ရှုတယ်။ဒီဝါပေါင်ဒီကအလျားပေ600အနံပေ300ရှိတယ်။ဒီပေါင်ဒီပေါ်မှာမိရကောင်းကောင်းနဲ့လောင်စာပြည့်တင်ပြီးမျောချတပတ်ကနေအလျားပေ1200အနံပေ300ရှိတဲ့တက်တက်ပေါင်နဲ့တိုက်ရင်မော်ဒမမခံနိုင်ပါဘူး။ဒီကပြန်ကျွန်တော်မျိုးတို့တက်တက်ဝါပေါင်ကြီးစောင့်နေတာကိုဝင်ကြည့်ပါမယ်။ကောင်းတယ်ကောင်းတယ်။မောင်မင်းရဲ့အစီအမံကမုတ်တမကိုနိုင်မဲ့အစီအစဉ်လို့ငါယုံကြည်လာပြီ။ဘရင်တော်ကျော်တင်တော်ရတာကမိဘောင်ပြည့်အသုံးပြုမဲ့ဝါပေါင်ကြီးတွေကိုစစ်ဆေးကြည့်ရှုတယ်။မနက်ပြန်ဆိုရင်ရေချောင်းတက်ဖွဲ့တွေရောက်လာလိမ့်မယ်။လေတက်တက်ကိုဒီမှာချထားပြီးမိဘောင်တွေမျောချတဲ့အလို့မိဘောင်တွေနောက်ကနေလိုက်ပြီးတော့မှမုတ်တမသင်းမောတွေမီးလောင်တဲ့အခါထွက်ပြေးမဲ့ကြီးစားတက်သားတွေကိုတိုက်ခိုက်ရှင်းနေတဲ့အလို့ကိုလုပ်လိမ့်မယ်။ကောင်းတယ်ဒီကိစ္စကိုမောင်မင်းမဲ့ဦးစီးပြီးလုပ်ပါ။ငါတို့ကကုန်းပိုင်းကနေမျိုးရင်းကိုဝင်းမယ်။ဝါပေါင်ကြီးအပြီးသက်ဆောက်လုံနေတာကိုစစ်ဆေးပြီးတဲ့နောက်ဘရင်တော်ကျော်တင်တော်ရတာကဂျီနန်ဟန်နဲ့ခေါင်းတဆစညိမ့်နေ။တမိန်ဘရူအမိန်ရှိပါရှင်။ဒီနေရာကအဆောင်တပ်ဖွဲ့ကိုအသေးသေးချာချထားဖို့လိုမယ်။မိဘောင်ပြောကြတဲ့အခါမှာတပ်မကြီးကသိအောင်အခြေစက်မိအောင်စီစဉ်ဖို့လေလိုလိမ့်မယ်။အဲ့ဒီအတွက်စီစဉ်ပြီးပါပြီအရှင်။မနက်ပြန်ရေချောင်းတပ်ဖွဲ့ရောက်လာတာနဲ့တပ်ဖွဲ့ဆပါမယ်။တပ်ဖွဲ့တွေရောက်လာပြီးမိဘောင်တွေမျောချတော့မယ်ဆိုတာနဲ့ဒီကနေမြင်းတီတော်လွတ်ပြီးတော့မှအကြောင်းချပါမယ်။မြင်းတီတော်ကတပ်မကြီးနဲ့ဆက်သွယ်ပြီးပြန်လာတော့မှဒီမှာရှိတဲ့ရေချောင်းတက်ပွင့်မှုကမိဘောင်တွေကိုမိပြင်းတိုက်ပြီးတော့မှမျောချပါလိမ့်မယ်။ဟုတ်ပြီ။ဒီကအချိန်တွေကိုသိပြီဆိုတော့ငါတို့တက်တက်ကိုသွားကြည့်ကြမယ်။တက်တက်ကောင်ရေချဖို့အသင့်ဖြစ်နေမလား။ဖြစ်နေပါပြီအရှင်။တက်တက်ကိုတက်မချင်းနဲ့နီးတဲ့မြစ်ခွေမှာဖွက်ထားပါလေ။တက်တက်ဘော်ကိုဒီညပဲလက်နက်ခဲရန်တွေအမြောက်လက်နက်တွေအပီစီတင်ကြပါလိမ့်မယ်။တမင်းကြီးဘရင်တော်ကျော်တင်တော်ရတာကနေရာကခွာမင်းရဲ့လက်မြောက်ပြတယ်။တမင်းကကိုရန်တော်တက်ပွဲကိုချက်ချင်းစူးစီးလိုက်တယ်။အဲဒီနောက်ဝါပေါင်ကြီးဆောက်လုပ်နေရာကခွာကြပါလေ။သမိန်ဘရူကတပ်ဖွဲ့ရှိကနေပြီးဦးဆောင်သွားတယ်။မုတ်တမမျိုးနဲ့ဟန်သာရီတက်မကြီးချာမြစ်ခွေကိုအရောက်မှာကန့်ကပ်ပြီးတော့မှအခွေမှာရက်ထားတဲ့ဝါပေါင်ခံထားတဲ့တစ်တက်ကြီးကိုတွေ့ရပါတယ်။တစ်တက်ပေါ်မှာအဆောင်တပ်ဖွဲ့တွေရှိနေပါတယ်။အမြောက်တပ်သားတွေကအမြောက်တွေကိုနေရာချနေကြတယ်။သူတို့ရဲ့လှုပ်ရှားမှုကလင်မြန်တိကျပြီးဒုတိယညင်သာလာတယ်။အတံပလန်တွေမပေါ်ထွက်အောင်ထိန်းချုပ်ထားတဲ့ဟန်မျိုးရှိပါတယ်။ဘရင်တော်ဂျော်ဒန်ရဲ့တာကတစ်တက်ပေါ်မှာရှိတဲ့တရေကိုတရေပြီးပြလက်ရန်တွေကိုအသေးစားစစ်စစ်ကြည့်ရှုတယ်။မောင်မင်းကတက်တီကိုဒီအပေါ်ကနေအုပ်ချုပ်ပြီးလိုက်ပါလားတမင်ဘလို့ကျွန်တော်မျိုးတိုက်လီနဲ့မြစ်တွင်းကနေစီမံခန့်ခွဲပါမယ်ဒီတက်မကအရှင်ခွေနဲ့အုပ်ချုပ်ပြီးလိုက်ပါတဲ့ပါလေဘရင်တော်ကျော်တင်တော်ရတာတွေ့ခင်နေဖြစ်သွားတယ်သူကတစုံတရာပြောမယ်ပြုတ်ပြီးမှမပြောတော့ဘဲနဲ့ညင်ညီလိုက်တယ်မုတ်တမကိုဝိုင်းထားတဲ့ရက်ကကြာနေပါပြီအရှင်ဟန်သာဝရီကလာတဲ့ရင်မတ်ပြီးပင်ပန်းဆင်းရဲတယ်လို့မုတ်တမကရင်မတ်တွေနဲ့ပြည်သူတွေလည်းဆင်းရဲပင်ပန်းနေကြပါပြီဒါကြောင့်ဒီစစ်ပွဲကိုအမြန်ဆုံးသတ်ဖို့ကျွန်တော်မျိုးကြိုးစားချင်ပါလေအေးကြိုးစားပါမောင်မင်းကိုရောဟောဒီမှာရှိတဲ့တပ်မှုတွေကိုငါတခုတော့သတိပေးခြင်းနဲ့သူရဲကောင်းတွေရဲ့အသက်အလန်းအသက်မဆုံးရှုံးပါစေနဲ့ကြားကြရလားမုတ်တမလောင်စာပြည့်ပါတဲ့မိပေါင်တွေကမိတဟုံတောက်လောင်ပြီးတော့မှမုတ်တမရေတက်ရှိရာကိုတချိန်တို့ဝင်လာပါတယ်ရေစည်းတန်လာတဲ့တန်လင်းမြေအတွင်းတချိန်တို့မျောပါလာတဲ့မိပေါင်တွေဟာမြေလင်မှာရက်ထားတဲ့ရွက်သင်းဘောတွေရှိရာကိုတဟုံတို့တိုးဝင်ပါတယ်မိပေါင်ပေါ်မှာတဟုံတောက်လောင်နေတဲ့မိကရွက်သင်းဘောကိုကူးခတ်တယ်ချက်ချင်းဆိုသလိုပဲရွက်သင်းဘောပေါ်မှာချက်ချင်းမီးဆွဲလောင်တယ်။ရွက်သင်းဘောတစ်စီးပြီးတစ်စီးမီးဆွဲလောင်တာနဲ့သင်းဘောပေါ်ကပေါ်တူဂီတက်မှုဘူရီအပါဝင်မုတ်တမရင်မတ်တွေဟာဘေးရန်တွေကလွမြောက်စီဖို့မြစ်အတွင်းကိုခုန်ကြတယ်။အဲဒီကအသင်းဆောင်နေကြတဲ့ဟန်သာရီရေတက်ကလိုက်လံတိုက်ခိုက်ပါတယ်။ဟန်သာရီတမင်းကြီးဘင်းတော်ချော်တင်တော်ရတာကမုတ်တမမျိုးရိုးနဲ့အမြင့်ကြီးအောင်တီးဆောက်ထားတဲ့တက်တက်တက်ဖောင်ကိုကိုယ်တိုင်ဦးစီးပြီးတော့မြစ်အတွင်းကနေပြီးမုတ်တမကိုချင်းကပ်ပါတယ်။တက်တက်ဘောကတရေကိုတရေပြည့်သူမုတ်တမမျိုးရိုးနဲ့တဒန်းနဲ့ဖြစ်လာတယ်။အရိကမဟန္တာရီတက်ကအမြောက်စိန်ပြောင်းတွေနဲ့ပြစ်ခတ်တယ်။ညွေရုပ်ပေါ်မှာရှိနေတဲ့မုဒ္ဓမရင်မတ်တို့အတုံယုံချဆုံးပါတယ်။ရေချောင်းကတိုက်ခိုက်နေတဲ့ဟန္တာရီတက်ကိုအားဖြည့်တဲ့အနေနဲ့ကုန်းတက်ကအစင်မြင့်ဆုံးတဲ့မုဒ္ဓမမျိုးတင်းကိုဝင်ဖို့ကြိုးစားပါတယ်။မုဒ္ဓမရင်မတ်တွေကတရားကြီးတဲ့ဘွယ်မျိုးကိုအခိုင်အမာကာကွယ်ဖို့ဝင်ပေါက်မှန်သမျှကိုပိတ်တယ်။မုဒ္ဓမရဲ့အရှင်သခင်သောပညာကိုယ်တိုင်စင်စည်းပြီးတော့မှမြို့ပြင်ကိုထွက်ပါတယ်။မုဒ္ဓမရင်မတ်တွေကသူတို့ရဲ့အရှင်သခင်ကိုဝိုင်းဝန်းကာယံနဲ့အနေထားနဲ့လိုက်ပါလာတယ်။မုတ်တမမျိုးအပြင်ကိုရောက်တာနဲ့သူတို့ကမျိုးရင်းကိုဝင်ဖို့ကြိုးစားနေတဲ့ဟန်သာရီတက်ကိုတုံုံတို့တိုက်ခိုက်ပါတယ်။မြင်းနဲ့မြင်းချင်းဆင်းနဲ့ဆင်းချင်းတိုက်ခိုက်တဲ့တိုက်ပွဲကအလွန်ကုန်မှပြင်းထန်တယ်။နဘက်စစ်သည်ရင်မတ်တွေဟာမိမိတို့ရဲ့ဂုံသိခါအတွက်တိုက်နေရတာဖြစ်ပြီးတော့တိုက်ခိုက်နေရင်းကပဲတပတ်ရဲ့အခြေအနေကိုတပတ်ကသိလာတယ်။မုတ်တမသားတွေဟာအရှုံးမပေးလို့စိတ်ပြင်းထန်နေပြီးဟန်သာရီသားတွေကအနံ့ယူလို့စိတ်ပြင်းထန်နေကြတယ်။မုတ်တမနဲ့ဟန်သာရီတို့ဟာတတိအရာမှာတူညီကြစိတ်ဓာတ်ပြင်းထန်ရမှာတူညီကြပြီမဲ့အင်အားချင်းကတော့မတူပါဘူး။ဟန်သာဝရီဘက်ကမုတ်တမထက်အင်အားသာလွန်ပြီးအပြန်လန်တိုက်ခိုက်ရမှာအသာစီးရနေပါတယ်။မုတ်တမရဲမတ်တွေကပြင်းထန်တဲ့တိုက်ခိုက်မှုမှာအထိနာနေပါတယ်။
ဒီကမာကအမြောက်တပ်သားတွေကိုအုပ်ချုပ်ပြီးတစ်တက်ပေါ်ကနေလို့မောက်တမမျိုးရိုးဘကိုခုန်ကူးပြေးစင်ကအနီးကတိုက်ခိုက်လာတဲ့ဟန်သာရီရဲမတ်တွေကြောင့်အမြောက်စိန်ပြောင်းစားတဲ့လက်နက်ကြီးတွေကိုမတုံးနိုင်ပါဘူးအနီးကတိုက်ပွဲအတွင်းမှာဓားလန်လက်နက်တွေကိုသာတုံးနေရတယ်ဟန်သာဝရီသားဟိမောက်တမသားတွေအသက်ရှိရှိနေခြင်းလက်နက်ချကြစမ်းမောက်တမသားဟိငါတို့သွေးမကြောင်ဘူးငါတို့အရှင်အတွက်အသိခံမယ်တိုက်ချစမ်းဟန်သာရီတက်ကညာတန်ပြီးအော်ဟစ်တန်ကိုမောက်တမတက်ကတုံ့ပြန်တယ်တဆက်တဲ့ဘက်တစ်ဖက်နဲ့တစ်ဖက်မျက်နှာချင်းဆိုင်ပြီးထားထားချင်းလှန်လှန်ချင်းရှင်းပြိုင်တိုက်ခိုက်ကြတယ်ဒီကမာကတရှိတလက်နဲ့ဟန်သာရီရဲမတ်တို့ကိုတိုက်ခိုက်တယ်ဒီကမာရဲ့ထားချက်တိုင်းကတိကျမှန်ကန်ပြီးတော့မှပြင်းထန်ထိရောက်တော့ဟန်သာရီရဲမတ်တယောက်ပြီးတယောက်ချဆုံးတယ်ဟန်သာရီသားတွေကဒီကမာရဲ့အနာကိုမကတ်နိုင်ဘူးဝိုင်းပတ်ရုံဝိုင်းပတ်ထားပါတယ်သူတို့ရဲ့နောက်မှာတမူးလေးတမင်းကရှိနေတယ်တမူးလေးရန်သူဘက်ကပေါ်တူဂီတမူးကဓာကြီးကောင်းလာတယ်ကျွန်တော်မျိုးတို့အနာကိုမကတ်နိုင်ကြဘူးဟုတ်လားဒါဆိုရင်ငါပဲသူ့အနာကိုကတ်ရတော့မှာပေါ့။တမင်ကဓာကိုဝင့်ပြီးတော့မှဒီကမှနားကိုပြီးဝင်တယ်။သူ့နှုတ်ကလည်းဒီကမှချောင်းအောင်လိုက်တဲ့အတန်တိုးထွက်သွားတယ်။ဒီကမှကတမင်တန်ကိုချားတာနဲ့ဖြတ်ခနဲလှည့်ကြည့်တယ်။ရင်းရင်ဒီဂျီယန်ဒီဖုံးလွှမ်းနေတဲ့သူ့မျက်နှာမှာထူးခြားတဲ့အပြုံးတည့်ရပေါ်လာတယ်။ပြုံးရင်းကပဲသူဟာသူ့ပတ်ဝန်းကျင်မှာရှိနေတဲ့ဟန်သာရီရဲမတ်တို့ကိုတိုက်ခိုက်တယ်။ငါလာပြီဒီကမှမင်းကငါမတက်ချင်ဘူး။လှမ်းနဲ့ချလိုက်ပါ။အဲ့ဒါဆိုရင်မင်းအသက်ကချမ်းသာပြီမယ်။ဒီကမှကခေါင်းခါတယ်သူ့ဆန်ဆိုင်ရဲရတယ်တမီးငါတရားမောင်မချောက်ဘူးတစ္ဆာဖောက်အောင်ပါပဲကြောက်တယ်အချင်းကုန်နေမင်းတို့အသက်မဲဆိုရင်ရှေ့တက်ခဲ့ပြီးတော့အေးငါလာပြီတမင်းကညာတန်ပေးအော်ဟစ်ပြီးရှေ့ကိုပြေးတက်တယ်တမင်းရဲ့ပြေးလမ်းပေါ်မှာရှိတဲ့ဟန်သာရီရဲမတ်တွေဖေးတစ်ဘက်ကိုရွှေ့ပင်ရှောင်တင်းကြတယ်တမင်းဟာဒီကမှာရှေ့အောက်ကိုပြေးဝင်ပြီးဓာတ်နဲ့တဟုန်တို့ဝင်ရောက်တိုက်ခိုက်ပါတယ်ဒီကမှာကတမင်းရဲ့တိုက်ခွက်ကိုလှင်မြန်ပေါ်ပါစွာနဲ့ရှောင်တင်းပါတယ်တမင်းကဒီကမှာရှောင်တင်းရဘက်ကိုရှောင်လိုက်ပြီးတိုက်ခိုက်တယ်ဒီကမာကရှောင်တိတ်လို့မရတော့တဲ့အထွတ်သမင်ကိုပြန်လေတိုက်ခိုက်တယ်။သူ့ရဲ့တိုက်ခတ်မှုကလင်းမြန်ချမ်းတမ်းတဲ့သမင်ရဲ့တိုက်ခတ်မှုနဲ့မတူပါဘူး။အလေးသားနေသလိုရှိပါတယ်။သူကတော့မြန်တိုက်ခိုက်ခြင်းတဲ့ရှောင်တိတ်ချင်းကသာပို့ပြီးအားဆိုင်နေတဲ့ရန်ရှိတယ်။ဟေးဘာလုပ်နေတာလဲ။မင်းရောက်ကြမလား။ငါ့ကိုပြန်တိုက်လေ။သမင်ရဲ့တန်ခါခြေလောင်စွာနဲ့ပေါ်လာတယ်။ဒီကမာကရှောင်လိုက်တင်းလိုက်တစ်ချက်တစ်ချက်မှာတုံ့ပြန်တိုက်ခိုက်လိုက်လုံနေရကသမင်ရဲ့မျက်နှာကိုဖြတ်ကနေလှမ်းကြည့်တယ်။ဒီကမာရဲ့အဲ့ဒီအကြည့်ကအပြင်းနဲ့တိုက်ခိုက်နေတဲ့သမင်ရဲ့ဓာတ်ချက်တွေကိုတုံ့နေသွားစေတယ်။တကြဆိုင်ဟန်တာပရီတွေဘာလုပ်နေတယ်လဲသူတို့ကအမိဖမ်းအသက်မသေးစီနဲ့တမင်ကဒီကမာကိုဆက်လက်တိုက်ခတ်ခြင်းမပြုတော့ဘဲနဲ့ဓာချက်ကိုသိမ်းတယ်သူကအပြင်ကဝိုင်းဝန်းထားတဲ့မုတ်တမတက်သားတွေကိုလှည့်ပြီးတိုက်ခိုက်ဖို့ဟန်ပြင်းတယ်မုတ်တမရဲမတ်တွေကနောက်ကိုခြေတန်းဆုပ်ပြီးအသင့်ပြင်းတယ်အဲ့ဒီအချိန်မှာပဲတမင်ရဲ့ခြေကန်ချက်တစ်ချက်ဒီကမာစီကိုတန်းကနေဝင်လာပါတယ်အဲ့ဒီခြေကန်ချက်ကဒီကမာရဲ့နံချားကိုဝင်ပါတယ်ဖြောင်းနေတဲ့မြည်တမ်းနဲ့အတူဒီကမာလဲကျသွားတယ်တမင်ကဒီကမာကိုဆက်လက်တိုက်ခတ်ခြင်းမပြုတော့ဘဲနဲ့နောက်ဆုတ်လိုက်တယ်သူ့ကိုဖမ်းခေါ်သွားတော့ဟန်သာရီရဲမတ်တွေကဒီကမာရဲ့ဘေးမှာဝိုင်းသွားပါတယ်။တမင်ကဓာတ်တလက်နဲ့မௌတမရဲမတ်တွေရဲ့ဂျားတွေကိုပြေးဝင်ပါတယ်။တမင်ပြေးလာတာကိုမြင်ပြီးမௌတမရဲမတ်တွေဖီယိုပြေဖြစ်ကုန်တယ်။ဟန်သာရီအသက်မသေးခြင်းလက်နဲ့ချကြ။တမင်ကညာတန်ပြီးအော်ဟစ်ပြီးတော့မှမௌတမရဲမတ်တွေကိုဝင်ရောက်တိုက်ခိုက်တယ်။တမင်ရဲ့နောက်ကဟန်သာရီရဲမတ်တွေကပ်ပါလာပါတယ်။တိုက်တိုင်ခိုက်တန်နေပူပြီးတော့မှစူးညံလာတယ်။တစ်တက်ပေါ်မှာရှိနေတဲ့ဟန်သာရီရဲမတ်တွေတယောက်ပြီးတယောက်မௌတမမျိုးရိုးပေါ်ကိုခုန်တက်ကြပါတယ်။မௌတမရဲမတ်တွေကအသက်ဆုံးပြီးတော့မှတိုက်ပွဲဝင်တယ်။မௌတမမျိုးထိပ်မှာအလောင်းကြီးထက်ကုန်ပါလေ။မௌတမပတ်ဝန်းကျင်မှာပြည်တန်ခတ်တန်တိုက်ခိုက်တန်ညာတန်ပြီးအဟိတန်နေနဲ့ဝဝခွဲစူညံနေပါလေ။ဟန်သာရီရဲမတ်တွေကမြို့ထဲကိုတဟုန်တို့ဝင်နေမௌတမသားတွေကလည်းအလျှော့မပြီးအညံ့မခံရွရွချွညွန်ပြန်လည်ပြီးတိုက်ခိုက်ပါလေ။စင်စည်းပြီးမြို့ပြင်ထွက်လို့တိုက်ခိုက်နေတဲ့စောပညာကအကြောက်လန့်မရှိမௌတမကိုကာကွယ်နိုင်မှုအတွက်တေခွင်းတေခွက်တွေတဲကိုတိုးဝင်တိုက်ခိုက်တယ်။ဘရင်တော်ကျော်တင်တော်ရတာဦးစီးတဲ့တက်ကသူရဲကောင်းသူဖြစ်တဲ့နန္ဒကျော်သူကတိုက်ပွဲမှာဦးစီးနေတဲ့စောပညာကိုမြင်တာနဲ့စင်စီးပြီးလိုက်တယ်။နာဂတော်မူကနန္ဒကျော်သူအစဉ်ကိုချုံပွင့်ပြီးတော့မှဝင်လာတာကိုမြင်တယ်။သူကစောပညာကိုကာကွယ်ဖို့ပြင်တယ်။သတိထားပါရှင်။ဟန်သာရီရဲမတ်တွေကအရှင်ကိုဦးတည်ပြီးတော့မှတိုက်ခိုက်လာကြလိမ့်မယ်။ကျွန်တော်မျိုးတို့အရှင်ကိုစားရန်သူတိုက်ခိုက်ပါမယ်။ဘေးလွရာကိုရွှေ့ပါရှင်။တိတ်ဆန်းမင်းရငောက်ထပ်ပြေးတင်းဆောင်ခိုင်းနေတာလား။မပြုတ်ဝင်ပါရှင်။ငါ့ကိုသတိပေးနေမယ်စာမင်းရှိရရန်သူကိုတိုက်ပါနာဂန်တော်မူငါစီလာတဲ့ရန်သူကိုငါမရှောင်ဘူးငါ့ကိုအနောက်ရက်ပြောင်မလုံနဲ့လမ်းရှင်းစမ်းနာဂန်တော်မူကစောပညာရှိကကာစီမပြူရာကဖဲပါတယ်အဲဒီကစောပညာကချုံးပွင့်ပြီးဝင်လာတဲ့နန္ဒချောသူကိုရင်ဆိုင်တိုက်ခိုက်တယ်စောပညာနဲ့နန္ဒချောသူတို့တိုက်ခိုက်နေတာကိုဟန်သာရီရဲ့စင်စည်းမြင်းစည်းသူရဲကောင်းတွေကမြင်ပြီးဝိုင်းလာကြပါတယ်စောပညာရဲ့ဘေးတစ်ဖက်မှာရန်နေတဲ့နာဂန်တော်မူကရန်သူတွေချားကိုရောက်သွားတယ်သူကရန်သူတွေကိုတိုက်ခိုက်ရင်စောပညာဘက်ကိုလှမ်းကြည့်တယ်မௌတမရဲ့အရှင်သခင်စောပညာဟာစင်အထွေထွေမြင်းထွေထွေချာမှာပျောက်နေသလိုရှိတယ်။မௌတမရေမတ်တွေငါတို့အရှင်သခင်ကိုကာကွယ်ကြစမ်း။နာဂတော်မူကအော်ဟစ်ပြောဆိုရင်ကစောပညာစီကိုဝင်နိုင်ဖို့ကြိုးစားပါတယ်။
အဲ့ဒီအချိန်မှာပဲမြားရစင်းကနာဂတော်မူရဲ့ရှင်ကိုထိုးဖောက်ဝင်ရောက်တယ်။နာဂတော်မူကမြားချက်ကြောင့်ဆင်ထက်ကကြားတယ်။စောပညာကနာဂတော်မူအဖြစ်ကိုမသိပါဘူး။မိမိအပါမှာဝိုင်းနေတဲ့ဟန်သာဝတိရဲမတ်တို့ကိုပြင်းပြင်းထန်ထန်ပြန်လည်တိုက်ခိုက်နေတယ်။ဆင်တဲ့လူမြင်းတဲ့လူရောရောနောနောရှိုးရှိုးထွေထွေရှိနေစဉ်ပြင်းထန်တဲ့အချိန်တခုစောပညာရဲ့ဆင်ကိုဝင်ဆောင်တယ်။ဟန်သာရီသူရဲကောင်းရဲ့ဆင်ကစောပညာရဲ့ဆင်ကိုအဆွဲနဲ့ထိုးပြီးတိုက်ခိုက်လိုက်တာပါ။အဲ့ဒီလိုတိုက်ခိုက်ခံမှုကြောင့်စောပညာဆင်ထက်ကကြားတယ်။လူတစ်ချားလှန်တစ်ချားမြင်းပြမဟုတ်ဘူးအကြမှာစောပညာကအထင်ကုန်းထားတယ်။အဲဒီအချိန်မှာဆင်နစည်းဘော်ကလူတယောက်ရှေးခနဲခုံဆင်းလာပြီးတော့စောပညာရဲ့ဂျိုဆောင်းကိုတနောက်နဲ့ထုတယ်။နင်းသီးနာကျင်တဲ့ခံစားချက်နဲ့စောပညာအတွက်တလောကလုံးအမောင်ဖုံးသွားပါတယ်။စောပညာကိုလက်ရဖမ်းဆီးလိုက်နိုင်တဲ့နန္ဒကျော်သူကသတိလေးမေ့မျောနေတဲ့စောပညာကိုတမုန်ငယ်တဦးရဲ့လက်ကိုအပ်တယ်။အဲဒီနောက်မြင်းစည်းသူရဲကောင်တယောက်စီကမြင်းကိုယူစည်းပြီးတဲ့နောက်ညာသမီးအော်ဟစ်ပြီးတိုက်ပွဲဆက်ဝင်ပါတယ်။မင်းတို့ရှင်တကယ်ကိုငါတို့ရပြီ။စောပညာကိုငါတို့ရပြီ။လက်နဲ့ချကြိုက်မုဒ္ဓမာသားရီအရှုံးပေးကြ၏။နန္ဒကျော်သူရဲ့အော်ဟစ်တန်ကတိုက်ပွဲခွင့်ပြုတစ်ခုလုံးကိုပြန်နေသွားတယ်။အနိုင်မခံရှုံးမပြီးပဲနဲ့တိုက်ပွဲဝင်နေကြတဲ့မုဒ္ဓမာရဲမက်တွေကသူတို့ရဲ့ရှင်သခင်အဖမ်းစီခံလိုက်ရပြီဆိုတဲ့အသည့်နဲ့ဆက်လက်တိုက်ပွဲဝင်ခြင်းမပြုတော့ပါဘူး။အန်တကြည်တောက်တခေါက်ကောင်းနဲ့လက်နဲ့ချလိုက်ကြတယ်။ဟန်သာဝတိရဲမက်တွေကအဆူလိုက်ပြုံလိုက်မုဒ္ဓမာမြို့တွင်ကိုဝင်းနေ။မုဒ္ဓမာမြို့တွင်ကငိုသူငူပြေးသူပြေးနဲ့ရုပ်တည်းရှိနေတယ်။တက်တွေကိုဦးစီးအုပ်ချုပ်နေတဲ့ဘုရင်တော်ကျော်တင်တော်ရတာကဂုံချောင်းကြီးတက်ကလကောင်တစ်တက်ဘော်ကမြို့တွင်းကိုဝင်တဲ့တက်က၎င်းမြင့်တွင်းမှာရှိတဲ့မုဒ္ဓမာရှိတက်ကိုမိပောင်တွေမျောချဖျက်ဆီးပြီးအနိုင်ယူလိုက်တဲ့ရေချောင်းတက်က၎င်းအောင်ပွဲရချောင်းသတင်းပို့လာနဲ့မုဒ္ဓမာကိုအောင်မြင်စွာနဲ့ထိမ့်ပိုက်နိုင်ပြီဖြစ်ကြောင်းဟန်သာဝတိပြည့်ရှင်မင်းတရားရွှေကြီးစီကိုရှောက်တင်ပြီးတော့မှမြို့ကိုအပ်ပါတယ်ဟန်သာဝတိပြည့်ရှင်မင်းတရားရွှေကြီးကအဆောင်ရောင်ခန်းသားနဲ့မြို့တွင်းကိုဝင်တယ်မုဒ္ဓမာသာစောပညာရဲ့ထီးနှံထက်မှာတက်ရောက်ဆံမြန်းတယ်ဟန်သာဝတိကိုစိန်ခေါ်ခဲ့တဲ့စောပညာလေး၎င်းမုဒ္ဓမာသူရဲကောင်းနာဂန်တော်မူသည့်၎င်းမောဓမဇာယိတစ္ဆာကံတက်မူဒီဃာမာတို့ဒီ၎င်းအရှုံးနဲ့ရင်ဆိုင်ပြီးတော့ဟန်သာဝရီရဲ့ကျင်းသားပြစ်ကိုရောက်ရှိခဲ့ကြပါတယ်။မောဓမနန်းတော်ရဲ့နန်းရင်ပြင်မှာညီတဲ့ချင်းကလွှမ်းမိုးထားတယ်။စစ်နိုင်သူဟန်သာဝရီပြည့်ရှင်မင်းတရားရွှေထီးကနန်းမလီထက်ကနေပြီးညီလာခံကိုရောက်ရှိခါစားနေတဲ့ဟန်သာဝရီမူမတ်တွေစစ်သင်္ဍပတိအပါဝင်သူရဲကောင်းတွေစစ်ရှုံးတဲ့မောဓမဇာနဲ့မူမတ်တွေမောဓမသူရဲကောင်းစစ်သူကြီးတွေကိုမျက်လုံးတစ်ချက်ဝှေ့ကြည့်တယ်။ကျမ်းပြင်းတဲ့နဗူတိယောက်ဦးညီအောင်ခါစားနေသူတို့အတွင်ကထင်ရှားစွာပေါ်လွင်နေတဲ့မုဒ္ဓမာသာစောပညာစီကိုအကြည့်ရောက်သွားစဉ်မင်းတရားရွှေကြီးရဲ့မျက်လုံးဆောင်ကအယောင်တစ်ဖြစ်ဖြစ်လက်လာတယ်။မုဒ္ဓမာသာစောပညာတင်းကုန်ကဆစ်ဆစ်မေးမြန်းစရာရှိလို့မော်ဘူးစီဗျာ။စစ်နိုင်သူဟန်သာဝတိဘီရင်ရှိမှာဒူးထောက်ခေါင်းကိုခါးစားနေတဲ့စောပညာကဖြင်းညင်းစွာမော်ကြည့်ပြန်လာတယ်။အရှုံးကိုရင်ဆိုင်နေရသူဖြစ်ပေမဲ့စောပညာမျက်နှာမူရာကတိကျတယ်။အယောင်လက်နေတဲ့စောပညာမျက်လုံးဆောင်ကအကြောက်တရားမရှိ။မင်းတရားရွှေကြီးကစောပညာကိုကြည့်နေရင်ကပြုံးတော့မအောင်ဖြစ်သွားတယ်။မုဒ္ဓမာသာတင်ရဆစ်ရှုံးမိမဲ့ဝမ်းနေတဲ့ဟန်မရှိကြောက်ရွံ့နေဟန်မရှိငါ့ကိုမခန့်မညာအားပြိုင်စင်ခေါ်ခြင်းစိတ်မကုန်ကန်းသေးဘူးလားမင်းတရားရွှေကြီးရဲ့မိသံကညီလာခံခမ်းမကြီးတစ်ခုလုံးပြန့်နှံ့သွားမတဲ့ဒီညီအေးဆက်စွာနဲ့ပေါ်လာတယ်အဲ့ဒီမိသံရဲ့နောက်ခွေမှာရက်ဆက်ခြင်းပြတ်သားခြင်းစတဲ့အရေးနမိတ်တွေပါနေတယ်လို့ညီလာခံခမ်းမမှာရှိနေသူတို့ခန်းစားခံမှန်းမိကြတယ်မှန်လားပါယောက်ျားကောင်ဆိုတာကအရှုံးနဲ့ရင်ဆိုင်ရပြီမဲ့သွေးမကြောင်တင်ပါဘူးရှင်မင်းမြတ်ကျွန်တော်မျိုးကအရှင်မင်းမြတ်ကိုအားပြိုင်နိုင်ခြင်းမရှိလို့အကျဉ်းသာဖြစ်နေရပြီမဲ့ယောက်ျားကောင်းပြီးပြီးတည်ခြင်းနဲ့ရင်ဆိုင်ဖို့ဆုံးဖြတ်ထားပြီးသားကြောင့်ကျွန်တော်မျိုးရဲ့ရှင်မှာကြောက်တရားမရှိပါဘူးရှင်မင်းမြတ်မင်းတရားရွှေကြီးကအပြုံးရည်မရှိတဲ့မျက်နာနဲ့စောပညာကိုကြည့်တယ်သင်ကတိုက်ခိုက်ရေးကောင်းတယ်လို့အပြောဆိုလဲလိမ်မာပါနဲ့တယ်သင်ကငါစစ်သူကြီးကိုဆင်းတဲ့စီးချင်းတိုက်ခဲ့တယ်လို့ဆိုတယ်ဆင်းတဲ့စီးချင်းတိုက်သူကဘယ်သူများလဲမှန်လားပါလူကိုကျွန်တော်မျိုးမသိပါဘူးဆင်းစည်းအမတ်ကအသားနီပါတယ်နှာရောင်ကောက်ပါတယ်သူစီးတဲ့ဆင်ကတန်းပါတယ်အဆွဲကောက်ပါတယ်မင်းတရားရွှေကြီးကခေါင်းတဆဆညိနေအဲ့ဒီနောက်ရာဇပလင်တော်ဘက်တလွန်ထက်မှာရှိနေတဲ့ဘီရင်တော်ကျော်တင်နွေတာကိုလှမ်းကြည့်တယ်နောက်တော့ဆင့်မိပါဦးဘီရင်တော်ကျော်တင်နွေတာကစောမညာဘက်ကိုလှည့်လိုက်တယ်သင်ကတိုက်ပွဲဝင်နေရင်ရန်သူစစ်သူကြီးကိုအသေးစားမှတ်မိအောင်ကြည့်နိုင်သလားအမှန်ကိုပြောပါမုဒ္ဓမာသာကျွန်တော်မျိုးအမှန်ကိုပြောနေတာပါဆင်စည်းအမတ်ကိုမြင်မှတ်မိပါတယ်ကောင်းပြီဒါဆိုရင်ဒီမူမတ်တွေထဲမှာသင်နဲ့တိုက်ခိုက်တဲ့ဆင်စည်းအမတ်ပါမပါကြည့်စမ်းပါစောပညာကညီလာခံခမ်းမပါရှိနေတဲ့မူမတ်တွေကိုကြည့်တယ်။မူမတ်တွေရဲ့ကြားမှာရှိနေတဲ့အနန္တကျော်သူကိုမြင်တာနဲ့ညွန်ပြပြီးတဲ့နောက်ကျွန်တော်မျိုးနဲ့စီးချင်းတိုက်ခဲ့သူကသူပါပဲ။စောပညာစီကပြေကိုရတာနဲ့အပြင်းအောင်ကျော်တင်တော်ရတာကနမ်မလင်တာမှာရှိနေတဲ့မင်းတရားရွှေကြီးဘက်ကိုလှည့်လိုက်တယ်။တိုက်ပွဲမှာစောပညာကိုလက်ရဖမ်းနိုင်သူကစစ်သူကြီးအနန္တကျော်သူဖြစ်ပါလေအရှင်။စစ်ရှုံးသူစောပညာကရှုပ်ထွေးနေတဲ့တိုက်ပွဲကြားမှာတွေ့ခဲ့တဲ့ပြိုင်ဘက်ကိုမှတ်မိတယ်ကြည်နိုင်ခဲ့ပါတယ်။ညီတော်ပေမင်းမြတ်။ဘယင်းအောင်ကျော်တင်တော်ရတာရဲ့စကားကိုအကြားမှာမင်းတရားရွှေကြီးကအသာရပြုံးတယ်။တင်ရစစ်ပွဲလည်းမကြောက်အရှုံးကိုလည်းမကြောက်သေရမှာလည်းမကြောက်တဲ့ပြင်တိုက်ပွဲအတွင်း
生意推推，面对的细节嘛了，等下都等下慢慢熬进来呢。谁家江开路要加比大的一段，等了六个现在都是比俺们得路，现因为大的细节等下得不，俺强大比的。等道路也是个天天嘛，道嘛说不呀？说不呀？个这是在中看到的，都把他看到那边了，都把爸妈心里的毛他妈谁都记得不记得？慢了吧，咱们有个毛他妈嘛，三年一滚比吧。咱们明年就拿个那木呢，咱木里地家马路过吧，你会别把钱没没？没地家学地家，说不人家是阿哥拿汤圆，连忙就进来吧嘞。没打算让我来看呢，他们买的苦苦了，心里养表吧。拿个那木啊，等下来有木，拿嘛靠他进来，他把我家嘞。地家马路嘞，牛家家肉，慢了吧？都话咱们牛包得啥稀土？咱们牛肉阿在北方都撇巴嘞，他讲得啥鸡嘞？咱木里阿在那路过，当时已经撇巴嘞。高马比比啊，马面得啥是刘永林的内贼？这苦了没他把毛都马啥？拿着钱阿婆没看门家表演，阿在背下里面。文路在内龙几个，拿把唐山的宝马没点的嘞。喊到瑞德的个毛都马米个都会比都会脱款的吧嘞？前面对也前段拼命阿拉讲，现在面段女个来讲毛都马股六十二的呢。在大家在那讲的阿表也比毛都马米个宽的嘞，喊到瑞前面这个年纪的嘞几个马个。娘家那过年他给变的，变的了，这都变的都拆款的了，现在的过几年，都有些家嘛，都对现在都没把对了，变在这些年心里了。这干嘛？啊，哪个比家里的咱家？这干嘛个偏跟的来劲的？我姨姨每对对变的了，都面楼，都面楼嘛，表里来跟的包拉的，怎么？哎，俺多少没？没我的嘛，他给也比没，没有些第二个了，俺可多没，没现在跟我得啥事情，你给嘛？这干嘛？提卡马卡不用路，面龙手嘛面一的就未必高你嘛嘞。明阿要加比大吧嘞提卡马，比如明阿阿婆，你也过先条路高嘛嘞。阿他不比明阿单腰身我低的路，单腰身他这的路啊。提卡马卡东边是阿么说吧哦，他们我不用米进你的，而且前面被年大的其他那路，半路杨卡翁先去我查的，马瑞亚个阿哪个叫来的？都个提卡马也把光头把古年大穿的收改呢，而且那面一晚的面龙里呢，他们我记吧嘞。他们阿大也表呢，都个的手里也表还表皮嘛，没表到被你扛卡的。这三天嘛被看了两把心里的米帮我两口来的。嘿，他们，都个，哪个那木叶那嘛米帮你，都我喊到屋里夸他们。没，玛利亚个没表炫耀，阿哪嘛地方里面给俺他们，没有六十八的。他们阿来表弟比阿可嘛，明天是哪个叫来的？都个米帮我面膜的呢，比如都个来面膜的。他们那米帮我心里来把阿比明阿尼亚个出的，玛利亚这个小蛋蛋在边缘拉的，这个马个那等下呢，玛利亚那股念他婆婆收开来把的，我就屋里阿罗比送多给比皮把的，这个你电视比给他阿罗，啥意思啊？伊刚才耶，喊他屋里个辛苦都免死的，我就屋里个，阿啥时候电视比多给他皮把的个面？今朝你也看起来屋里来跟 subscribe 都差比吧，皮那个牛皮白溜的那比差吧个面，那是牛皮要清洗两个来，除非结束就买的。